抓地皮的，钱了。不是么了？你们你包黑这个。你钱哪多？OK 吧？我妈把家包家的把你拆的，呱唧呱唧的。六把，把不要吃了的噻。那印尼啊，噻。印尼的噻。好，我就。印尼啊，没得米哩。OK。哦，西南阿妈是。西南阿妈，西。这西南天。西南妈。我那不就路易蓝香的路呗。路易嘞，阿摩的没修，有那不老呢。六把哈。六把的是。印尼啊，西南阿妈吃的。西南阿妈，他妈的路啦。大木不老实。大木头，你妈我那大没事，都要的。阿爸。好的。好的。我本来还在东亚嘞，好老的了，好老的，所以我来把打你啊嘞，在东亚嘞。好的。Oh yes。大妈的，都六嘛叫做叫你家啦。好个，这啥呀？ဒီဘဝအကြီးကုန်လေးတွေနဲ့ဇာတ်တူတယ်နော်အကြီးကုန်လေးတွေကဒါကျေတူးမလေးအကြီးကုန်ဟာဘယ်လောက်တန်ဒါဆိုရင်မြန်မာငွေနဲ့လည်းတွက်လို့မရဘူးဟုတ်ကဲ့ဘတ်ထိုင်းနဲ့လည်းတွက်လို့မရဘူးဟုတ်ကဲ့ဒေါ်လာနဲ့ဘယ်လောက်တန်ဒေါ်လာဆိုလို့ရှိရင်ကျွန်မဒေါ်လာ9500အဲ့လောက်တော့ရှိလားမရှိလားဟမ်ဒါဆိုအကုန်လုံးခြုံကြည့်လိုက်မယ်ဆိုရင်ခင်ဗျဝတ်စုံအကုန်လုံးခြုံကြည့်လိုက်ဝတ်သေးတယ်မြန်မာငွေ3500လောက်ရှိဘာကပြောကြပြောမယ်အထင်ကြီးပြီးတာပဲမြန်မာငွေ3500လောက်ပဲတန်တယ်တဲ့မြန်မာငွေ3000မှာရစ်ရှည်ပြီးပြောနေသေးတယ်ဟဲ့ကြာနန္ဒဆိုတာကခင်ဗျားကိုယ်တိုင်ပြတဲ့နာမည်လားဟုတ်ဘူးဘယ်လိုပြတာဘုံကြီးတပည့်တွေပြီးတာဘုံတပည့်တွေဟုတ်တယ်ဘယ်လိုပြတာဒီကကျွန်မပြန်လာပြီးတော့ဒီစိတ်မှာတညာလုံးမအိပ်ရသေးတော့လေအိပ်တယ်လေရေမချွတ်ရေလည်းမချွတ်ဝစားတွေ2ရက်ရှိပြီဆိုနန်းတာပေါ့အေးပါချွေးတယ်ထွဲလို့သူတို့ဓာတ်ပုံရိုက်ဖို့လာထိုင်နေအကြာကြီးလာထိုင်တော့နန်းနေပါတယ်ဟောနန်းကျွန်မနာနေ2ယောက်3ယောက်ထထားပါဟောအပြင်မှာနာမည်ပေးတယ်ဘယ်ပေးအကောင်မှာကြာနန်းထားတယ်အော်ကြာမထိုင်နိုင်မဲ့ထတော့လို့ကြာနန္ဒဖြစ်သွားဟုတ်တယ်ကဲဟုတ်ပြီဗျာကြာနန္ဒကိုတခုလောက်မိတ်ဆက်ပေးဦးမယ်မိတ်ဆက်ပေးပါမော်ဒယ်တယောက်ရှိသေးတယ်ခင်ဗျာအဲ့ဒီမျက်နှာနဲ့ကြည့်ရတာညောင်းတို့ဖင်းနဲ့လှည့်အားပေးနေကြတယ်တုံးလုံးလေးလေမညကိုနေဘယ်လိုဖြစ်နေတာလဲဒီဘက်ကမြင့်နေတော့လမ်းလျှောက်တာပြန်လဲမှာဆိုဒီလိုတက်ပါမကဲဟုတ်ပါပြီကဲဒီကကြတော့ကြာနန္ဒကိုကျွန်တော်မိတ်ဆက်ပေးခြင်းတဲ့လူကတော့ကျွန်တော်တို့မြန်မာမော်ဒယ်တွေကဖက်ရှင်ဘယင်မလို့လည်းပြောလို့ရပါတယ်အော်ဖက်ရှင်ဘယင်မဟုတ်ကဲ့ခင်ဗျားပဲအေးကြိုက်တယ်ဆိုဟုတ်ကဲ့ဟုတ်တယ်လူနဲ့ကိုမတူတာအောင်လားအန်ဆိုင်မရင်ငယ်ရုပ်နေဟာဟုတ်ကဲ့မြန်မာပြည်ရဲ့ဖက်ရှင်ဘယင်မဖြစ်တဲ့ကျင်းစာဝတ်ကျော်ဖိတ်ခေါ်ပါတယ်ကျင်းစာဝတ်ကျော်ကျင်းစာဝတ်ကျော်ပါကျေးဇူးပါပဲဘယ်လိုလုံုံကြီးတွေကန်းသားမလုံုံကြီးတွေဟိုဆရာတော်တစ်ဖက်တွေရောဆရာတော်ရဲ့ channel ကကျွဲတဲ့ကောင်စာလာကြီးဆိုပြီးခြောက်သွားနေတယ်ရိုင်းကလည်းမဟုတ်ပါဘူးဟဲ့အဲ့ဒါလူအစ်စ်ပါဟဲ့နေ့စဉ်တည်းမှာကျွဲလို့တင်နေဟလားကိုစီသူရဲ့ဟာဘာကိုစီသူရဲ့ဘာပြောမလို့လဲဘုန်းကြီးတော့သပွဲကြီးရကောင်းပေါ်လေတိုက်နေတယ်နော်ဟိုဗျာဘာတွေပြောနေတာလဲအဲ့ဒါခေါင်းပြတရေလမ်းရှောင်းနေတာမဟုတ်ပါဘူးဟဲ့အဲ့ဒါကြာနန္ဒပါဟဲ့ကျင်းစာဝတ်ကျော်ကျင်းစာဝတ်ကျော်ပါဟဲ့ဘာကြည့်တယ်လဲခင်ဗျအဲ့ဒါစွန်းထောဟောစွန်းထောဆိုတော့ဒီထိုင်းမော်တယ်လားထိုင်းမော်တယ်စွန်းထောဟောကျမပသိယကရုံးမဖာတယ်အောင်မလို့နေမဲ့ငါတကားလာခောက်ပြီကျွန်တော်မိတ်ဆက်ပေးမယ်ဟိုမှာဖိလစ်ပိုင်ကမော်တယ်စိုင်းတော်ဟာသူလည်းမော်တယ်ပဲစိုင်းတော်အော်ကျမပင်လေဓမြအောင်မလို့ဟောဆက်သွားကျွန်တော်ဒါကြာနန္ဒလို့ခေါ်တယ်မြန်မာမော်တယ်လေဟောဆယ်လီပေါ့ကြာနန္ဒမြန်မာမော်တယ်ပါ
多年阿姨好没路。 အိုးစီဝိုင်းရဲ့တိုးနေရဖြစ်เสียလားဟဲ့ သူကကျမကိုတွန်းနေရလို့ပြောတယ် ဟုတ်ကဲ့ သူကဘာတူလဲ ဒါကြကြကျင်စာဝတ်ကြော် ကျင်စာဝတ်ကျော် ဟုတ်ကဲ့ပါ ဟဲ့ကျင်စာတော့ထားလိုက်ပါတော့ ဟုတ်ကဲ့ ဝတ်ကျော်မဖြစ်နိုင်ဘူး ဘယ်လိုဖြစ်နေ ကျင်သာဝတ်ကြော်ပဲလေ ကျင်စာဝတ် ဝတ်ကျော်တော့မဖြစ်နိုင်ဘူး ဘယ်လိုဖြစ်လို့လဲ ကြည့်ရလားအမဲကျော်ပဲဖြစ်မယ် အဲ့ဒီမဲကြော်နေကြရလို့လား ကဲဟုတ်ပြီ မကိုက်ပါနဲ့အယူတုံးကြီး ဒါကျွန်တော်တို့ရန်ပြရမယ်စီစဉ်မဟုတ်ပါဘူးဒါက အဲ့ ကျွန် ပြေး တော် အောင်ပြောနေတာလေသူတို့က ချစ်ကြည်ရေးမော်ဒယ်ရှိုးပြိုင်ပွဲကျွန်တော်လုပ်ကြရအောင် အဲ့ဒါဆိုတော့6ပုံပဲပေါ့ ရှောက်မယ်နော် ရတယ်ရတယ် โอเคကျမ်းမာရေးကြောင့်ဒါကျွန်တော်တို့ဒီမှာစောင်းလေးလေးဆိုအရင်အေးချမ်းတဲ့ရန်ဒီမှာချွေးထွက်သွားရအောင်မော်ဒယ်ပြိုင်ပွဲဆက်အဲ့တော့မော်ဒယ်ရန်ကဟေးနောက်ဆုံးပါတယောက်ချင်းမော်ဒယ်ပြပထမဦးဆုံးမော်ဒယ်ပြိုးပြိုင်မှာကတော့ ဒီပေါ်တယ်ပါဖြစ် Thailand Miss Model စွန်ထောထားပါ လက်ကကလေးဒီလေးပါတဲ့အော် အစာအုပ်နဲ့နေထားတယ် လောက်ပါနဲ့နော်โอเคထားပါထောင်လေးကကြာဘူးလေ ဒီကငါတက်နေလို့လားဟဲ့ ဟောတော်တော်ရွာဖို့ထိုးနေတယ် ငါနေကြဘူး ဒီကစိုက်တော့ ကိုဝင်နေပြက်ကြောက်ကောင်မဖြည်းဖြည်းရှောက် โอเคစိုက်တော့ဖြစ်ပါ တော်တော်နမ်းပါတယ်ဟဲ့ ဟယ်လို ကြာကြာနတာ ဘယ်လိုတောင်းလေအဲ ပြုတ်ကြပြီသေကုန်နေကြတယ်မလိုက်စားနေတယ်မလား ကင်မရာကြီးပြုတ်ကြမယ်လို့ ဟောရှင်းနေတော့သူ့ အော်ဖေနဲ့စိန်ခေါ်နေတယ် ကျေးဇူးဝတ်ကြော ဘယ်လိုပေးလိုက်ကျွဲရရုံးမရဘူးဖြစ်နေတယ် ကျေးဇူးဝတ်ကြော မိုက်တယ်လေတစ်လုံးမှဆင်မပြေဘူး ချစ်တယ်လား သူကတော့လှမလားဆိုပြောမယ်သူ့မျက်နှာမမြင်ရတော့ကိုယ်လည်းဘာလို့ဖြစ်နေမှန်းမသိဘူးမဲနေတာဟုတ်ပြီစွန်ထောစိုင်းတော့နှစ်ယောက်အတွဲလျှောက်ပါနှစ်ယောက်အတွဲလေးပါတော့စေးအခြေကြီးဟဲ့တို့တော့ဟေးမိန်းမနဲ့ယောက်ျားနဲ့မားနေတယ် ဘယ်လိုကောင်းမလဲဟဲ့ချစ်ကြည်ရဲ့လေညာပြီးရမှာမဟုတ်ဘူးလေအော်တော့ပါ ဘယ်နဲ့ချွတ်တော့မပါဘူးလေ အဲ့ဟဲ့ကောင်မတို့ကိုယူဆိုင်တယ် ကျေးဇူးဝတ်ကြောကြာကြာနန္ဒထွက်ပါ ဘလို့သွားရှာတာလဲအဲ့ဒါအရင်မကြည့်ဒီမှာလောက်ပါ အားလုံးပဲ ဟေးရံမဖြစ်နေနော်ရံမဖြစ်ရပါနဲ့တောင်းပါ န လေ င်းလူတယောက်လုံးကိုမမြင်ဘူးလား ဟဲ့ငါလူအမြင်နဲ့ကျွဲကိုမမြင်တာဟဲ့ ရိုင်းလိုက်လားဘလို့စကားတွေလားပြောနေတာလေ ဘယ်လိုကောင်းမလဲ ဒါချစ်ကြည်ရင်နော် အမညီမလေးကိုကျွဲခွေတယ်ဟဲ့ဘာလဲ အဲ့ကောင်မ ညီမလေးကိုကျွဲခွေတယ်လောက်တယ် မခွဲဘူးစီးကွက်ကထိုးဝင်နေတာမခွဲဘူး ဟဲ့ဘာလဲဟဲ့လူရကားနေလား လူရန်ကမဘူးလို့လူကောင်းနေလို့ပြော ဟဲ့နင်တို့ရက်ခွက်ကညင်အောင်ရင်လုံး သူတို့ချင်းချင်းကိုမတည့်ဘူး ဘာလဲမသိပါဘူးဟဲ့ ဟေး
တော့မှတော့ချစ်ချစ်ပေါ့နော်သူများနိုင်ငံမှာချစ်ချစ်လို့ပါ ဟာ ဗျာဟုတ်ကဲ့ကြားပါလေခင်ဗျာဟုတ်ကဲ့ ဟဲ့နေကောင်မရန်စလား သွားမပြောနဲ့ဖနဲ့ဦးရနစ်ဖေအောင်နဲ့ဝင်သွားမယ်ဩဟဲ့ဘာပြောလို့လဲဟဲ့နေလို့ရန်စားနေတာလေ ပြအရှိနောက်ကမလို့တော့မမပြတမျိုးလောက်ပြ ဟဲ့ပါလေလေ ကျွန်တော်ဖုံးဆက်လိုက်ရမလားရံဖြစ်နေတဲ့အကြောင်း မစနေဟုတ်ဟုတ် ချီဟောဟုတ်ပါဗျာ ဟုတ်ကဲ့ဘာလို့ဒါကြကျွမ်းမကြီးဟဲ့ကျွမ်းမကြီးလေဟဲ့ကျွမ်းမကြီး မခနဲ့ဂျုံနဲ့စောင့်ထိုးလိုက် ကြီးကဘာပြောလဲငါညမစီးကွက်မောင်ကြီးကဘာပြောလဲ ဇီးကကနေဖေးစိတ်နေလို့လား ဟဲ့နေလို့ဘကစားပြီးရန်စားတာဟဲ့ ကြီးတော့ဘက်ကစားရတယ်အဲ့ဒီဘယ်လိုကြီးရတာကြီးတော့ဘက်ကစားဟဲ့ဘယ်လိုဟောမကြီးလဲ ဘာလဲလာပြောနေလဲမသိပါဘူးနားကြီးလိုက်တာ ပြောပလိုက်စမ်းဘမလည်းဖုန်း ကျွန်တော်ဒီမှာဖုံးရှိပါတယ်ဟုတ်ကဲ့ အော်ခွေးခေါ်နေလို့ပဲတောက်နေ ဟော ဟယ်လို မဖုံးတယ်မကြားမှဆိုလို့ အဲ့ဒါဖုံးမဟုတ်ပါဘူး အဲ့ဒါဖုံးမဟုတ်ဘူးဟဲ့အောင်မလေးနောက်ဆုံးပေါ်နှဆွဲ လေ တိုက်ခါကြတယ် ရချောကလက်ကိုက်စမ်း အဲ့တော့မ အောင်မလေးနေလို့ပြောရှာတယ်လောက်ခံကစားသမားနဲ့တယ်လီဖုန်းမတွေ ဘာပြောလဲ မကြားလိုက်ဘူးလား နောက်ခံနဲ့ကစားတယ်လေနောက်ခံကစားတယ် နောက်တင်မဟုတ်ရှေ့လက်ခံတယ်ဘာဖြစ်လဲပြော နောက်ခံကစားသမားနဲ့တယ်လီဖုန်းမတွေလို့ပြောတာလေ ဘာပြောလဲ ဟဲ့နောက်ခံကစားသမားကိုဘယ်လိုမခေါ်ဘူးလား ခေါ်တယ် တယ်လီဖုန်းကမပြောရဘူးလား ပြောရတယ် ဘယ်ပြောတော့ဘောပြတ်တဲ့ဟာမတွေ တော့ဘောပြတ်တာဟုတ်ကဲ့အဲ့တို့ကဘောပြတ်တာမဟုတ်ဘူးဟဲ့ဘောမဲတော့ဟိုဘက်ကအဖြူနဲ့ကောင်မအဲ့ဒီဘောမကြီးကနေငုံတာသလားငါမငုံဘူးဟဲ့ဟိုဘက်ကအကောင်ငုံတာ မလို့ပါလား မမကျမတို့ပြောတယ်ကျန် ဟုတ်တယ် ဘောပြတဲ့ကောင်မလေးတဲ့ မင်းကင်းတာတော့ ပြန်ပြောလိုက်မယ်ဟဲ့ရွာအလူစပီကာနဲ့ခွေးလိမ်မာမ ဟဲ့ဘာပြောတာလဲဟဲ့ဘာပြောတာလဲ ဟဲ့ရွာအလူစပီကာကိုလော်လို့မခေါ်ဘူးလား ခေါ်တယ် ခွေးလိမ်မာမခင်ဘူးလား ခင်းနေ လော်ခင်တော့လင်းခေါ်နေတဲ့ကောင်မ my god ဟဲ့ ဟဲ့လေးခေါ်စီရလား မလေးငါတို့များလင်းခေါ်တယ်ငါတို့ကလင်းခေါ်ကြမလို့ဟဲ့စကတ်တစ်ချက်ရလိုက်တာနဲ့ဟိုမှာ2ယောက်တောင်ဆောင်နေတွေ့လား ဟဲ့စောင်းတာမဟုတ်အဲ့ရစပီကာနဲ့အဲ့ရကင်မရာကြီးနဲ့ထိုးလိုက်စမ်းပါအမ ဟဲ့လောက်စ ဟဲ့ကောင်မလေး အားလေ ဒီတော့က အဲ့ဒါဆောင် ငါပြောတာလေ မမပြောစမ်း အေးငါပြောမယ်နီးရနောက်ဆုံးဟဲ့ဘယ်လိုကောင်းပါလဲပြောတာလုံနေတာ အမ လုံးထိမ့်မ ပြော နိုင် ပြောမသွားနဲ့လေတော်တော်နဲ့မြန်ပြော အေးငါပြောမယ်ပြောတာလုံနေတာညီဟဲ့ကောင်မပါလေဟမ်ဘိုးတော်အဆောင်နဲ့ မြန်ပြော အေးငါနည်းနည်းပြောတယ်ဒီတော့လည်းငါကိုဝင်ရတော့မယ် မမလေးပါလို့ပြော ဟဲ့ဘိုးတော်ဆောင်နဲ့ရေဘုံပါလေ ဘာပြောတာလဲအဲ့ဒါ ဟဲ့ဘိုးတော်ကအဆောင်ကလက်မရဘူးလား လက်လို့ခေါ်တယ် ရေဘုံကမငင်ရဘူးလား ငင်းတယ် ဟဲ့လက်ငင်တော့လင်ငတ်မာရီရဲ့ တော်လိုက်တာ တလောက်ပေါ်တဲ့လူတို့လင်ငတ်တယ်တဲ့ဟဲ့နေလို့ရလားကိုဝင်ဆောင်တဲ့အမေထွား ဟဲ့အကောင်မဘာကိုဝင်ဆောင်နဲ့မေ ဘာပြောတာဘာပြောဘာပြော ဟဲ့ဘယ်လိုကောင်း ရှင်းပြလိုက်လေ ဟဲ့ကိုဝင်ဆောင်တဲ့ဘိုက်လို့မကောင်းလား ခေါ်တယ် အမေထွားကဘာရောက်လဲ စီရောင်းတယ် ဘိုက်စီတော့ ဖီဆိုင်ပေါ် အေးနေတို့ကဘီဆိုင်တယ်တို့က original တွေဟုတ်တယ်နော် ပြောနေတယ်မဟုတ်ဆိုင်တော့မလား ဘလို့ပါလဲဘလို့တော့ဟာ အဲ့ကြောင့်တော်တော်အားကောင်းသွား ဟယ်လိုပါဒီ အဲ့လိုတရှိ ဘယ်နဲ့ပြန်ကည တပတ်ခါ ကျွန်တော်တို့အတန် system လေးတွေ ဟာ ဒီထဲမှာကတော့မြင့်ကြပါလေ ဟုတ်ကဲ့အဲ့လို ကျွန်တော်တို့เนี่ยအခုမှမဖို့တွေဒူးတွေတွေ့ရတာကျွန်တော်နိုင်ငံခြားပွဲတွေနဲ့လည်းပြတ်တာတော်တော်ကြာပါပြီနော် ဟုတ်ပါလေ ကျွန်တော်လင်းကားလေးလောက်ရှိပြီလားမသိဘူးကျွန်တော်ကိုရီးယားမလေးရှားပြည်တွေတက်ဆက်တို့ကိုမလဲတော့လား ဟုတ်ကဲ့ကျွန်တော်တို့ အဲ့ကျွန်တော်တို့ခေါ်တယ်
ကျွန်တော်တို့ဒီဘဟိုနေ့တိုင်းကျွန်တော်ဘန်ကောက်ဒီကုတိုင်းနိုင်ငံအများအားကျွန်တော်မြန်မာမိသားစုများခေါ်တယ်အကြောင်းမတိုက်ဆိုင်လို့မလာပြည့်တဲ့နေ့တွေအများကြီးပဲနော်ဒီနေ့ကျမှထူးထူးခြားခြားပဲကျွန်တော်ဒီနေရာကိုရောက်ဖြစ်ကြတယ်ကိုစီသူကျေးဇူးအများကြီးတင်ပါတယ်ကိုစီသူ Happy New Year ရှေ့ရဘုံဘုံဖျားလည်းကျေးဇူးတင်ပါတယ်အမေရရွှေအများမေးကြည့်ပါဦးပွဲနေနဲ့အိတ်တာလားကျွန်တော်မဲထောင်ပေးလိုက်ကြပါလားဗျာ resort မှာအိတ်နေသလိုပဲနော်ဟုတ်ပါဘူးအမေကအိတ်တာရှေ့မှာတရားသဘောတွေစောင့်တာပါအနိစ္စတဘူဒုက္ခတဘူအနတ္တတဘူအောက်ကကိလေသာတွေတော့ပိုက်တက်တာတွေမင်းမိုးကုတ်ဆရာတော်မြတ်တရားဟောတယ်ထင်လို့လားကဲတော့ကျွန်တော်မိသားစုတွေဗျာဒီနေ့ကတော့မနေ့ကညကြရင်ကျွန်တော်တို့မိတ်ဆက်တဲ့ညလေးပေါ့ဟိုမီးလေးရောနည်းနည်းလေးထပ်ပြီးပြပါကိုစီသူရေမီးအားနေတော့လေအမတ်တမကြည့်ကျွန်တော်အသားမဲတယ်ပဲထင်နေရမီးလဲလင်းဝါရောမောင်ကြောက်ပြာတဲ့အော်ရီယိုဘိုင်းနေကတော့မနေ့ကညကျွန်တော်တို့ကျွန်တော်လေးပြန်စီစဉ်ပြီးတော့ကျွန်တော်တို့နဲ့ကိုစီသူတွေကအခုမှနဖူးတွေစုံရတာကျွန်တော်တို့ရဲ့အချက်ကိုလည်းအခုမှသူပါသိရတာကျွန်တော်တို့ကျွန်တော်တို့ရဲ့အချက်ကကျွန်တော်တို့ကမိုက်ကန်ပြီးလုပ်တဲ့ကျွန်တော်မလုပ်တတ်ကြပါဘူးမိုက်စတန်လေးတွေကျွန်တော်တို့မော်နီတာမနေ့ကညရင်ဒီပေါ်မှာ68လုံးငါတို့ကဘယ်သွားကဘယ်နေရာသွားကဒီအောက်မှာကတယ်တို့ကမော်နီတာမိသားစုဒီနေ့ညတော့ကျွန်တော်မိတ်ဆက်တဲ့ညလေးဆိုတော့မနေ့ကငါညကျတော့ကျိုးမိုက်နော်ဝေးအမေဝဲကျွန်တော်တန်ကြရတယ်မလားဟုတ်ကြားတယ်အမနေ့ကညဝယ်ခိုင်းထားတယ်ဟုတ်နော်နိုင်လို့တဲ့စက်ရုံကမဖွင့်သေးလို့လေခဏဒီနာအုပ်စုမနေ့ပြန်မလာတော့နော်သက်ဆိုင်ရာစကားပြောမှာကိုမိသားစုတွေမင်းချင်းဆိုင်frequency ဒါတွေမပြန်လဲမပြန်တော့အေးစေးပဲထိုင်နေကြရင်လည်းမိသားစုလိုပဲဒီနာကျွန်တော်ချစ်သူပဲရောက်ပါလေအမလက်ပြတယ်ဟိုဆိုင်ကနေမသွားသေးတယ်လေကောင်ရဲ့မင်းကဟိုဝင်တိုင်းနေဟိုမှာမင်းပြောတယ်မင်းချစ်သူဝင်တိုင်းပြီးမှာကိုချစ်သူများချစ်သူလျှောက်ပြောတယ်သွားမစနဲ့အဲ့ဒါစမောဗျာခင်ဗျာစမောဆိုတာငငယ်လေးပေါ့ငငယ်လေးပေါ့မဟုတ်ပါဘူးစလိုက်မောတယ်လောက်ပါနဲ့အားလုံးရခလေးကိုမစပါနဲ့ခလေးကသွားတာမစုံသေးဘူးအဲ့တော့ကိုကျင်ဝဲရဲ့ဘူးသားချင်းရှိတယ်မမတို့ကိုကျင်ဝဲဘူးသားချင်းရှက်ပြီးတော့ဘိုက်ဆာဆာနဲ့မွေးကားတွေဖွက်စားတယ်ကြားရောကဲပြီးကျွန်တော်မိသားစုစံတန်လေးကကြည့်ရဝဲလေးနော်အရင်ကလေးသုံးဖို့ကကြရအောင်နော်သုံးဖို့ကပြီးတော့ကျွန်တော်အနားယူမယ်မနေ့ကငါညအတွက်အားမွေးမယ်ကဘာမချင်းဆိုရင်သိမ့်မယ်ဒါပဲကဘာမချင်းဟောဟဲ့ကောင်လေးအဲ့ခုံလေးကနေမဖေကောင်းနေဝင်သွားနိုင်မယ်အဲ့ခုဟုတ်တယ်အဲ့ဟုတ်ပြီကွန်ပျူတာရအောင်ဆရာတော်ကြီးပါဆရာတော်ခလေးချစ်စောဒါကြီးကခလေးလားအယောလေဒါကြီးကခလေးလားဂေါ်စီလာလောက်ရှိရယူမင်းကခလေးလားဈေးရည်ကိုမျိုးလုံးနဲ့ကတော့ခလေးပဲဈေးရည်အော်အမေတော့ကပေါင်ကြတဲ့ခလေးကိုပြောကျွန်တော်တို့စရောက်တဲ့အချိန်ကစလို့ဘာလိုလေသေးမှမရှိပါဟုတ်တယ်ဗျာတကယ်လိုလေသေးမရှိဘူးခရုစိုက်လုံးအားကြည့်လို့ကျွန်တော်တို့အားတော်နာမိပါတကယ်မျက်နှာပဲထားမှမနေနေစရာဆရာတော်စားစရာစားဖို့တောက်ဖို့နေဖို့ကျွန်တော်တို့ကမြန်မာပြည်ကလာတယ်ဆိုတော့ကျွန်တော်တို့ဖုံးကတ်တရားစကျွန်တော်တို့မြန်မာပြည်နဲ့အဆက်မပြတ်သွားရအောင်ဖုံးကတ်တရားစဘာလိုလေသေးမရှိပါဘူးဗျာအားမလိုလေလည်းမရှိဘူးပတ်စံမပေးရတာတခုပဲဘာလှုပ်ချင်လဲလှုပ်ချင်တာပြောပါဆိုတာအစအကုန်လုံးဒါပေမဲ့တခုတော့ तू မလုပ်ပေးပါဘူးဘာမလုပ်ပေးတာဘာဖြစ်ဖြစ်ပေါ့မင်းနဲ့ပါဆိုင်အဲ့ဒါခင်ဗျဟိုတခါလေးတနာသိပေါ့အောင်မဆိုလို့ပါကျင်ဝဲငါနေကြောင်မပြောချင်လို့ငါမပြောချင်ဘူးတော့ဟုတ်ကဲ့ရောက်တဲ့ကောကနေငါမပြောချင်ဘူးတော့ပါလေပြောလည်းပြောလိုက်ပါလားနေမပြောဘူးကျွန်တော်ဒီကဲပြောတာကိုကျင်ဝဲဘာဖြစ်လို့မကောက်ပြန်ပြီးမကောက်ဘယ်လိုလဲကျွန်တော်ကလေးတယောက်မှမထောက်ကောက်ဟိုကလေးမဟုတ်လူကြီးတွေကျွန်တော်ရောက်တဲ့ဟိုကဆရာတော်ကြီးကဒီနေရာမှာအရင်တော့တော်ကြီးဗျဆရာတော်ကြီးတကယ်ပါဆရာတော်ကြီးဟိုပြောမယ်ဆိုတမာရီအားကောင်းလို့ဒီနေရာကြီးသာသနာနယ်မြေကြီးလို့ဖြစ်လာပြီးတော့သာသနာအာဇာနည်လေကွာတရားတွေဘာတွေနဲ့နတ်ဘုံနဲ့နိုင်ဟောဒီနေရာကြီးကသူတော်ကောင်းတွေကိန်းအောင်မွေးလျော်တဲ့နေရာကျွန်တော်နတ်ဘုံမြင်မှုပြီနတ်ဘုံလူဘုံလည်းမြင်မှုပြီလူဘုံကဒီဘုံမဟုတ်ဘူးလားလူဘုံဘာမှလဲလူဘုံဆိုဟာမှာဟိုတဘုံဒီတဘုံဟိုနာတဘုံသုံးဘုံလူဘုံသုံးဘုံလူဘုံဘောကလူအိတ်ဘုံဘာပဲပြောဒီဘက်က sorry နဲ့အေးစညိငါမှတော့မိုက်တယ် dream band နဲ့ပြီးရောဟ
เคပဲအဲ့ကျလည်းပဲလာကြည့်နေအောင်မလား 5 star ရဲ့မိသားစုဆိုတာဒါကိုပြောတာ5 star ရဲ့မိသားစုကအကွင်းလုံးပြည့်ကလေးတွေအစကြာတော့ခတ်ပြီးတော့ခိုးရင်ခိုးပါစေ အိမ်မှာလည်းဘာမှမရှိဘူးလေ အစီအမံကလေးတွေကြာဒါ5 star ရဲ့အမာခံပေးသက်တွေပဲ လာကြည့်တာကျွန်တော်မသိတော့မေးတာဒီမှာခလေးလောက်တဲ့ဆက်မြန်ရှိကြ ရှိရဲ့ ခလေးလောက်တဲ့ဆက်ရှိတော့ဗာလဲမင်းမနီလာကိုပို့မလို့လားပို့ရင်ပို့လိုက်လေအဲ့ဒီမှာငါဆက်ယုံမှုပဲ စက်ရုံမှုကလည်းမဲတူနေတာပဲ ရငါတော့တချောင်းနဲ့ငွေဖေးမယ် မင်းမိုက်မလာဘူးမလားပြတ်တောင်းနဲ့ဒါလည်းကျွန်တော်မလာလေကိုယ်တည်းနဲ့ကိုပြောမိုက်အောင်ကိုပြီးလောက်ထားရအောင်တော့မပေါ့ ကျွန်တော်တို့စရောက်တဲ့အချိန်မှစ၍ မိုက်နဲ့မတူကပ်ပလီနဲ့တူနေတယ် လေခွင်းရနေအစဆင်းကားလာတာအစပြောစရာမလိုအောင်ပြည့်စုံရတယ်ဗျာကျွန်တော်တို့စရောက်တဲ့ကျောင်းတဲ့အဆောက်ဝေးရောက်တဲ့အချိန်မှစ၍ ဗါလေလားကျွေးမွေးကြတဲ့ဘက်ကသူ့တော်ဝင်သူချေအလူရှင်အလူမများရဲ့စဒါတရားနဲ့လေမြို့လုံးနယ်လုံးရွာလုံးဒါဘုံကပြည်တီဝေးဆွေမျိုးညာတိမိတ်ဆွေလင်္ကာပေါင်းတို့ကရှစ်ဘဝရေဆက်စုံဖို့ကောင်းကြီးဩဝါသာဓုခေါ်ကြတလေနိဗ္ဗာန်မဖို့နိုင်အတူများနိုင်ဖို့လေမြတ်တာတေလစ်တီတီအေးမြမြလစ်တီတီအော်လစ်တီတီမြတ်တာတေ အဲ့ပြောင်းပြန် စောက်ထိုးတွေဖြစ်ကုန် အောင်တော်ကြီး ဟုတ်တော့ ဟာဒီမှာအလုပ်လုပ်နေတယ် တကယ်မေတ္တာပို့နေနောက်ပြီး ဆရာတော်ရဲ့မေတ္တာကြောင့်ရောက် တကယ်သာသနာနယ်မြေကြီးကျွန်တော်လည်းတကယ်မေတ္တာပို့တယ်မဟုတ် နောက်တယ်နော် ပြောင်းသူလည်းတကယ်မေတ္တာပို့ပြောတယ် မေတ္တာပို့နှဲမပါအောင်မှာအောင်ကိုသက် အောင်ကိုသက်ကဆိုင်းနဲ့လုံပေးနေတာ ဆိုင်းနဲ့ပို့ပေးနေတာ အောင်ကိုသက်ပြင်မမဆိုလို့ မရေရှိရမရေစု မနေ မေတ္တာရှိရမေတ္တာရောက်တယ် ဟုတ်တယ်ဗျာ ဒီကမိသားစုတွေအားလုံးကတကယ်ဘာသာရေးသမားတွေအများကြီးပဲကျွန်တော်တို့ 5 star တဲ့သာသနာပြုအဖွဲ့ပါဗျနော်ဟောကျွန်တော်တို့မုံရွာမှာဘောဓိတစ်ထောင်မှာ124ပဲငကယုံကျွန်တော်တို့ 5 star တိတ်တစ်ထောင် ကဘာအကြီးဆုံးတော့ငကယုံဖေးအားကြီး ကျွန်တော်တို့တဲတဲ့ငကယုံ တဲထားတယ် ငကားဆောက်ရှောက်တဲ့အဖွဲ့ ကိုမြတ်ချုပ်ခဏလေးကျွန်တော်စော်လေးထိုင်ပါစီဦး ဟုတ်ပါဘူး ငကား မင်း ဆော တို့ က် ကကိုပိုင်ပစ္စည်းတွေနေပါလားငါတယောက်တည်းလွတ် ငကားဆောက်ရှောက်တဲ့အဖွဲ့ပါအလောင်းတော်ကသဖဖူးပြောပါပင်စတာယာအဆောင်ကြီး 5 star လို့လူခဲ့ပါတယ်ကျွန်တော်တို့လူခဲ့တဲ့လူတွေအများကြီးပဲအဲ့တော့မေတ္တာတေလစ်တီတီအေးမြမြလစ်တီတီအော်ဟိခါချွေလစ်တီတီအေးမြမြအောင် အင်းကြီးပဲဖြောင်းပြန်ဖြစ် နည်းနည်းများနေပြီနော် ဟိုအေးမြလီတီတီတောင်းတယ် မဟုတ်ဒီမှာအေးမြပါလို့လားဟလားမပါဘူးမလား ဟုတ်ဗျာနဲမှုတ်မယ်ဆိုတော့အောင်တော်ပြောပါကွာငါမေတ္တာတေဆိုတီတီတီမင်းနဲ့တန်ရလစ်တီတီပေါင်နေတယ်ဘာနဲ့လဲကွာ ငါနဲ့ကတပေါက်တည်းထွက်တယ်ခုနှစ်ပေါက်ရှိတဲ့ပလွေယူလားလာမပေးနဲ့ကလမမီးရှို့ပြပါဒီမှာအိုးဒီဝိုင်းရှိတယ်တဲ့ဘာမှမရှိဘူးနင်းကြောင်ငါသိတယ်ကလဲကကြစ်နဲ့ ကလင်က ကလဲကကြစ်လို့ကနင်းမေကလဲကကြစ် ကဲကောင်းတော့မနောက်နဲ့ဗျာကျွန်တော်လွတ်လို့မနော် ကျွမ်းလုံးလုံး ပြောတာလေ မို့ဆရာတော်ကြီးပြောတယ်ပြောမှမရတာကြီးကိုစဖွင့်နေရနောက်တော့ပြန်တော့လုံနေတယ်မင်း ငါတော့ဒီညတော့မြစ်တာပို့မယ်မင်းမနှောက်ရှင်နဲ့မင်းကကြိုးပြောရမှာ ငါပြောစရာမှမလိုတော့ဒါတော့မကိစ္စမမဟုတ်တာ မင်းတို့ပြခိုင်းတယ် သူတို့ပြောမှပြောတာခင်ဗျာလေ မင်းကွာနားမတော်တာ ။ငါပြပြဟောနေတယ်ဖိုးကလား ဟာဟုတ်ပါလားဖိုးတခေ ဖိုးကလာဖိုးတခေကိုတော့ တော်ပြီဖိုးတမြ ခွီ တော်သေးတယ်ငါဖိုးတစီမပြော ဖိုးမြက်ပြူညင်းညင်းနေဖိုးစည်းကွက် ဟိုကဖိုးတခွေညင်ညင်နေတဲ့ထိုင်းနေမင်းကိုပြောနေတာ ငါဘိနေနဲ့စီသူများရှိတာလို့အဖော်ရှာနေတာမင်းမရှိဘာမှမရှိရှိဘူးလား ရောက်တုံးလေဆရာတော်ကြီးရဲ့မေတ္တာကိုခိုးလုံးရတာ ငါလည်းဆရာတိုင်းမြစ်တာကိုခေါ်လို့ မေတ္တာရဲ့အောက်ကိုရောက်လာပြီဆိုတော့ကျွန်တော်တို့ရင်ထဲမှာကြည်နူးပြီးသား ။ကဲကြိုက်ကြီးကိုဖရားကြီးဗျာ ကြိုက်တီကိုတစ်ခါတော့ရေပေါ်မလွယ်ဘူးကဲ ကြိုက်ကြီးပုံဘူး ။သာမဏေပိတ်ထီတော်တင် ဟုတ်တယ်အထက်ထား တကောင် ကဲကြက်ကြီးရှိ ။ ပါ ငကယုံတွေပါလာတော့မှာ ငကယုံ ငကယုံတဲတော့မယ်တောင်းတောင်းတောင်းလေ ။ငကယုံမင်းကျော်ဆက်တယ်မယ် ပါတယ်မယ် ။ကလယုံ ဒီကလာရောရတယ်မဟုတ်ပါဟုတ်ဘာလျှောက်ပြောမင်း ကလာမယောလို့ ကလာကိုယုံ လာကိုယောဩလောက်ပြန်မင်း သူ့ဟာက မင်းငါစုပုံချင်းတော့ တကယ်ပါဆရာတော်ကြီးမြစ်တာတကယ်ကြီးပါပါတယ်ဗျာ မေတ္တာတဲ လီတီတီ ဒီလီတီတီလည်းပါတိပဲပြီ ပြောင်းမှရမယ်နဲ့တူတယ်ဒီလီတီတီ အတိတ်ကောင်းနမိတ်ကောင်းတယ်နော် အေး အတိတ်ဆောင်နဲ့နမိတ်တစ်ပေါက် အေးအဲ့ဒါပဲငါတို့
နိုင်ငံကြီးကဒါသဘောဒီပါလက်ရတောင်ကျွန်းဒီထဲမှာပါနေတယ်ကျွန်တော်တို့ဗုဒ္ဓဘာသာ9နိုင်ငံရှိတယ်9နိုင်ငံလုံးတွေအားလုံးကသာသနာအယောင်ထုံးလင်းတောက်ပါဟုတ်တယ်မလားအဲ့တော့လူရဗျာလီတီတီလူရဗျာလီတီတီဟာအတန်းလည်းမဟုတ်စမ်းသားမင်းကြိုက်တာဆိုလဲငါမဟုတ်လူမဲဗျာလီတီတီလီတီတီလူမဲဗျာလီတီဂျီအော်နေရပွားရေစိန်လိုက်တာလေရေစိန်တယ်ဆိုတာရှိတယ်ဟာဟုတ်သေးပါဘူးကွာစီတူရေပြောပြလိုက်တဲ့ဘောကျင်ဝက်ကနားမလဲပါမလဲနဲ့ဟိုကလည်းဘာမှမသိတယ်နဲ့ကွယ်ပြဿနာတွေတက်ကုန်မှာအော်အနောက်မှာတခဲဝယ်ထားတယ်လေတခဲဝယ်ထားတယ်လင်းသွားမလုံနဲ့ကလမရဲ့နေလုံမှာရှုပ်ကုန်မယ်အခုနိုးကွယ်ဒီလာထဲတာနေကိုထဲနေတာချီလူပဲဗျာလီတီတီလူရဲဗျာလီတီတီလာဘူရီရဲ့လီတီလီတီလာဘူရီယာလီတီဖြစ်နေတယ်မစိုးပါရောလိုက်မလို့မဆက်လာဘူရီရဲ့လီတီလီတီထိုင်းနိုင်ငံရဲ့လီတီလီတီဟောဒီပွဲမှာလီတောင်ထိုင်းနိုင်ငံရဲ့ပွဲမှာလီတောင်ဖြစ်သွားမင်းတို့ကဘာနာဖြစ်တာမမျိုးလားဘာဖြစ်လို့လဲမင်းထိုင်းနိုင်ငံမှာမတောင်းမင်းကြီးတော့နားထဲဝင်တောင်းသွားတယ်သိလားဟောဘာဖြစ်တာလဲနဖကလို့တော့ဇက်အောင်ကလွဲနေတာကြားမှာအာယုံနေများနေတာကြားမှာတော့စိတ်တုံနေတာနော်အာယုံများလားဟုတ်တယ်ဘာဖြစ်တာမင်းတို့ကတီးတောင်ကပြီးကောင်ပြေးသွားတာပေါ့ဘာဖြစ်တာရောင်တာအရင်မင်းမရောင်တတ်ဘူးမဟုတ်ရောင်တတ်သွားဝေးသွားဟာတောင်းမှငါပါရရောင်တယ်လေဝဝနေငါမယ်ဖေရဝေးနေစိတ်တုံနေတာနော်လူပုစိတ်တုံခွေးပုရန်လုံးနော်ရွှေလိုချင်ရွှေဖြစ်ရမယ်လီတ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 ီငွေလိုချင်ငွေဖြစ်ရမယ်တဲ့လူစိတ်တဲ့လောကလေးဆုံးတကယ်လီတီတောင်းဒီငါလုံးလိုက်မယ်နော်ငါဟိုထဲရမှာလားမင်းထဲရမှာအဲ့ကောင်ထိတ်ဟုတ်ထဲရမှာနားနဲ့တောင်ပါဆိုလို့နားနဲ့ပတ်ပြီးဟိုဘက်လက်တာနောက်စီကိုတောင်ဟောတယ်ပြင်းတော့ဒီဘာဖြစ်နေတာလဲရောဝဲသွားမင်းကိုဝေးနေလို့ပြောဩလုံးပြီးတော့မှာပဲဟေးဟာကျွန်တော်တို့မယ်ဒီကောင်နဲနဲ့ဘလုံးမလိုက်မှုလို့မြင်တယ်ချင်းတပုတ်ပဲရှိအေးကွာဗါလေဗျာစပါးရွှေဝါဟာလောင်လို့ပေါ်လီတီစေယုံမီလုံးလီတီလက်တောင်းလီတီမတောင်းတောင်လဲဖြတ်ကုန်ပြီမယ်လားခါလဲဖြတ်ကုန်ပလိုက်လို့ပဲမြင်ကလေးပြတ်သွားမယ်ဘာလို့မတောင်းတာအယောင်ကျသွားအေးလို့အယောင်ကျဟလားဟဲ့ကိုကျော်ကအမေအိုက်ကောင်ထိမှာလားကျွန်တော်ထိရမှာကျွန်တော်မလုပ်တော့ဘူးဆော့ဒီကောင်မင်းကိုမကျင်းတော့တာဟာလားမင်းကသူ့မိမကိုဆော့ဆော့ဖက်နန်းလာတယ်ဟာလားအေးအဲ့ဒါကိုတင်းတာမင်းပြောလေငါလို့ငါကြရင်သူမလုပ်ရတော့လို့စားရွှေမော်ရီရွာတီစီရီကမြေစပါရွှေငွေနှပြတောင်းသူစပါတော့လည်းဝင်တော့တာငါမသိဘူးလေပြောပြီခင်ဗျာဆက်ဆိုစပါတော့လို့အဲ့ကောင်တက်လင်းပြင်လဲတောင်းပါအကုန်လိုက်တောင်းမဲ့ကောင်မဆုံးရှုံနှုတ်ရှက်နေတယ်ရတကယ်ကတကယ်ရောက်တော့လို့မှာဂုံပြူဆရာတော်လည်းဂုံပြူတယ်ဒီပွဲကြီးကလည်းတကယ်ကြီးတော့တယ်တက်ထားပါပိတ်ပွဲကောင်းမြတ်တဲ့ပွဲမှာအဲ့လိုမကောင်းတာတွေရှိတယ်ဟိုကောင်တို့ကအတိတ်ဆောင်နောက်ရှက်ဒီတချင်းတွေကအမတန်တမိုးရှိတယ်ဒီနေရာသာသနာ့တင်ဖြစ်နေပြီလေအေးလေအဲ့တော့အနောက်ရှက်ကဘေးနားမှာပါပါပဲမနက်မင်းတို့မြစ်တာတွေပို့လေအနောက်ကအာကုသူတွေဝင်လေပဲအာကုသူကရှိမယ်အဲ့ကောင်တညာလုံးလိုက်တောင်းမယ်ကောင်ငါတို့ဘယ်လိုလုပ်ရုပ်ကအကုသူရုပ်အာကုသူကမဲနေတာဟိုကမဲနေကိုပြောအဲ့တော့ငါတို့ဘယ်လိုလုပ်အဲ့တော့ဒီကောင်လိုက်တောင်းလို့မရတဲ့နီးတနည်းပဲရှိတယ်ရှိတာပဲမှာအဲ့ကောင်တောင်းလို့မရချင်းမျိုးကိုပြောင်းဆိုချကွာဘာလို့မှမရှိတာဒီကလေမြူးမြူးလေးကွာတူချက်ဟိုခေတ္တရှိနေဆိုဘာအဲ့တော့ရငေါ့ကောက်လို့ရလေခေတ္တရှိဆိုဘာမှမပေါ့ဟုတ်တယ်အဲ့ဆိုမရဘူးဒီချင်းမျိုးဆိုတောင်းလို့မရဘူးလို့ဆက်ဘာချင်းလဲပေါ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 မလုံးlet it downတောင်းဟဲ့လော sorry ပါကွာရောငါတချင်းကပေါ်တာများတော့တောင်းတာပိုများပါတယ်မင်းအစွမ်းမြတ်လို့မမြင်ငါနဲ့သူနဲ့ညာတော့မှာသွားလိုက်တော့တယောက်မှဘာမလို့ငါလုံးမရမှာရလားဖဲဟေးအောင်ပါစေ let it down တော်တော်
ဆောက်ဖြစ်မရှိမျက်နှာပြောင်းသွားတယ် ကိုကျင်နေကို ရလေလေကိုမီးကကိုငိမ့်တာကောင်းဆုံးပဲ ဟုတ်တယ်မင်းမွေးရတယ်မီး ဒီတစ်ချင်းကတော့ red ချင်းဆိုတော့ဘယ်နဲ့မှမပါဘူး အဲ့ဒါတော့ဟုတ်တယ် မင်းစုံနဲ့ငါဆော့ကပုံမိုက်တယ်ဟဲ့ငါဆော့ပုံမိုက်တယ်ဒါလေ လီတီလက်တီတာလီတီလက်တီတာ တောင်းတောင်း တောင်းတာပြီးသွားပြီမင်းကတောင်းလို့မပြီးသေးဘူးနော် မင်းလည်းရှာကောင်းတယ်ကွာ မတာမြောက်ကိုမရင်းတာကျဲ တော်မင်းလည်းမရဘူး ရအောင်လား ငါသဘောပေါက်သွားပြီဒီကောင်ဘယ်လိုလုပ်ရမလဲဆိုတာ ရ ရပြီ ချမ်း ကိုကိုကြီးပွားရမကိုလက်တီတောင်းစမ်းသူများတောင်းပြီလေမင်းရင်တောင်းစမ်းဒါဒီလိုရှိတယ်ဘယ်လိုရှိဝဲကူရလည်းများအေးရလည်းပြက်အကုန်သိတယ်လင်းအေးရလည်းအေးတော့မတောင်းနိုင်တော့တေးမိုးကြိုးပါပြည့်သွားမှာ အုံးဒီမြတ်မှတ်နေလားအော် ဘလို့ရှုတာ ကဲရောက်တော့လေ5 star ရေလို့ဖြစ်လာတဲ့တိုင်တဲ့ဆောင်းတဲ့ဒီညီကန်းကိုစဖွင့်ပေးရစေခင်ဗျာ ဟေးအားလုံးအေးရကြတယ်လက်ခုပ်တန်လေးကြားကြပါလေဗျာ လောပြီလော ဘုန်းတော်ကခုံတယ်တီးပေးပါ နေတီးလို့ရမလားခုံလေးကသူ့အတူထားခေါင်းကဘယ်လိုတီးနေသိချင်းဆိုရဲ့ အော် စီးလို့နှခမ်းလေးပြလိုက်ဟာဖိုးတယ်လားဦးမေ အားသာလို့ မင်းကဘာမောင်း ကျွဲမောင်းတာအဲ့ဒါမောင်းတော့ပါ ကျော်ဟင်းနဲ့အရန်တူရာ ဘသူတော့ဟာ ဒီယူပါ ဟာမဲမဲနဲ့ပြဲပြဲနဲ့တဲအိုးဖင်းဟာကျွန်တော်မျက်နှာကြည့်လိုက်ပါရမ်းလာတယ်တော်ရဲ့ ဝက်မျက်နှာနှခမ်းကတော့ယူတူတူနဲ့စောက်ပါစောက်ပါ ရာစီညနာလေးဟာ ဘာဖြစ်လဲပြောတဲ့ ဒီတီဘူးလို့တကယ်လား ပေချာကြည့်ပါစောက်နာယူတဲ့နာဘူးတကယ်ချောတာကျွန်တော်ပဲ မြောက်ကိုလေးနေတူးလို့ထင်နေတာ ဟုတ်တယ် အစင်ပြေတယ်ဗျာ ကရီမော်တီနာနှစ်ယောက် ဝတ်တူတဲ့ပြိုင်နဲ့ နှစ်ယောက်မွေးတာတလား အောင်တော်ဘူးလားမင်းတကူမှဝမပြောပါ ဟဲ့ကောင်သူဟာငါကိုကြီးလေကွာ သူ့မိမဒီလာမသိအောင်နေတာ ဟာငါကိုဖွန်ကြီးကြဖွန်ညာအေးဟောအကုန်သိသွားပြီ အောင်တော့ဖုန်ကြီးကြောင့်အောင်တော်ဖွန်ကြီးကြောင့် ဖုန်ကြောင့် အောင်တော်ဖွန်ကြီးကြောင့်ကျင်ဝက်ခင်ကြီးပြောင်း ဖိပြောင်း ဟဲ့ မဟေ့ယော မနေနဲ့ နာမည်မဝါလူက မင်းပြောတယ်လေမင်းနောက်ကဖေမေး ကိုသမီးရဲ့အရွယ်လေးနဲ့ခလစ်ဖိမရိုင်းတဲ့လူ ဟဲ့ခင်ဗျငါ မင်းဖယ်အောင်တော့မင်းဖယ်လိုက်ရ အောင်တော့ထိတ် ကိုသမီးကိုညမဖေမဲရလာပြီးတော့ ဟဲ့ အောင်တယ် ငါ မင်းဖယ်ကြာစီငါလောက်တော့မယ်မင်းမရိုင်းလိုက်ပါတော့ကိုဗျာခင်ဗျာ ဆရာတော်ဘုရားနဲ့ကျွန်တော်တို့အသက်ကြီးတဲ့ပုဂ္ဂိုလ်များတောပိုင်တောင်ဝင်များအားလုံးကြောပါတယ်ဒီနှစ်ဒီကျန်းနေလာမယ့်နှစ်ဒီချိန်ထိငါလုံးမှာပါလိတနစ်စာပြီးအောင် အောင်မလေးတို့နာမည်အရင်နေခေါ်သွားတယ် ဆေးတော်တာဆေးတော်တာ နေပထွေးကငါတို့ဆဲသွားတာ ဆဲတာလား ဆဲသွားတာ နို့ဆဲတာနဲ့အခုကမဲ့အသေးကညာလေးကဘသူ ငါမိတ်ကျင်ဝက်လေ ကျင်ဝတ်ဟမ် လာနာကြောင်းနာလူကြောင့်လို့အမေချိုလီယာမေတန်စတီယာအိုချိုကိုချာဟေဆိုတိုင်းလည်းကရစောက်ယူကြီးပါကွာဟာမရိမ့်လိုက်လား ဟိုကတကယ်ကရတကယ်လည်းမဆိုအာမေဂျိုလီယာကျင်ဝက်ဖင်ရလား ရာရင်လာခဲ့ပါတညာလုံး ဘာလုပ်မလဲ ကုတ်ပေးမှာ နစ်ဆောက်ကကုန်းမဆောက်ကမဟုတ်ဘူး မဟုတ်ဘူးပါကွာ အေးလေ မေသေးထိုက်ပါအောင်တော်ရဲ့ ညောင်ရှုံးရဲ့ ဟေး မေသေးတိုက်ဆိုအဖေကတော့အမြဲကြိုက်ပါတယ်လို့ဒါဖြင့်ငါတပွေဆွဲလိုက်မယ်ကွာတီအမလေး ကြားလေးကြားကြပါလေဗျာ မိသေးထိုက်မင်းသမီးဟာမင်းသမီးတော့မြောက်ကုတ်တော့မယ် အေးမိုက်လေးပေးစမ်းကိုတဲလေးကိုမိုက်ပေးလိုက်စမ်း ကိုမိုက်ကိုယူ အချစ်ရောက်
တိုင်ရောချာတိတ် ဟာခြာတိတ်တယ်သူမွေးမှသူ့အမေလောက်ရှိတယ်ဟုတ်ခြာတိတ်အဲ့လူနာပိတ်တယ်တော့မယ်အဲ့မသားအိတ်နေစမ်းပါကွာအညိတ်ကံတမစင်ရဘူးဟုတ်တယ်လေကိုကြီးလူရှင်တော်နဲ့ဖယ်လေတကယ်စကားပြောရမှာပေါ့မိသားစုများနဲ့စကားပြောဟုတ်ကဲ့ကိုဘာမှဖြစ်တာမဟုတ်တိုင်တန်းရှင်ပေါင်းတယ်ဖျားလာဘူးလားငါဆက်ရှင်ဒီဆက်ရှင်ကဟမ်မင်းတို့နဲ့မဆိုင်ဘူးမင်းဆက်ရှင်ငါ night ယူထားတာ all night မင်းမမအိတ်ဒီနဲ့မမလားချစ်စရာညီမလေးရဲ့ချစ်စရာကိုကြီးမလေးချက်သေးရှိလိုက်တာချစ်စရာညီမလေးရဲ့ချစ်စရာကိုကြီးမြစ်တာသာပေးမယ်နေကိုမြစ်တာတွေပေးမှာလားဘမိုးရဲ့မြစ်တာဘယ်လိုမျိုးလဲလို့ဘမိုးရဲ့မြစ်တာအဲ့ဒါမှအနောက်တီအမဲတွေထွက်တာအဲ့ဒါ၃ချက်ရိုက်ပြီးတာနဲ့ဘုံဘုံ၃ချက်ရိုက်ပြီးတာနဲ့အနောက်ရှက်တွေကင်းသွားပြီပယောကကင်းသွားပြီလားညနေကကိုချင်းဝက်ကိုဘုံဘုံရိုက်ပြီးလိုက်တာကင်းသွားဟုတ်လားတော့မေပါစေချစ်စရာညီမလေးရဲ့ချစ်စရာကိုကြီးမြစ်တာပေးမယ်မြစ်တာတွေပေးမှာပေါ့ဘမိုးရဲ့မြစ်တာဟောဘယ်လိုမျိုးလဲလို့တို့မိသားစုရဲ့စေတနာစေတနာပါစေတနာစေတနာစေတနာပါဖြစ်လေဟဲ့စေတနာပါဖြစ်လေအာလူတွေကျွေးတာနဲတာကြီးမို့ကြီးပဲစက်သားလုံးနဲ့တီးတီးရကြီးွားဟုတ်ဘူးကြီးွားချစ်မယ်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 အမလေးမရဲ့အလှပကတော့ဆန်ရုပ်ရေရွယ်ရုပ်အမလေးကောင်းကြီးငါမနဲ့ပြည့်စုံအမေရကိန်းတည်းမဒီဘာဘူးတော်လေးကဝင်းနေနေမိမလေးအကုန်ဝင်းနေမြန်မြန်လောက်ပါကွဲဆောင်နေတယ်မသားရဲ့တော့မလဲဗျာတကယ်ကြီးဒါကိုယ့်ရဲ့ session မှာမင်း session ကကုန်ပြီငါ nice all session မင်းတိုက်မှာလည်း all ကြတယ်ကိုယ့် session နဲ့ကိုကောင်းတယ်ဒုက္ခပဲဗျာကတ်ဝယ်ပြီးလဲမှာတညာလုံး all မေတဲ့ထိုင်ရင်ရှင်းကိုကြီးအမလေးချလိုက်တော့ကေတာကဘရုံရောကေတာကဘရုံရောအဲ့ဘတော်ရောင်နေမိမအောင်တုံမောင်းလုံးမမြဲဒါငစိမ့်တမ်းမဟုတ်ဘူးလို့တောင်းမှမှာနော်ရပြီးပါပြီပြီးသေးဘူးခင်ဗျကျွန်တော် session မကုန်သေးဘူးဟုတ်ကဲ့ခင်ဗျ session မကုန်သေးဆက်လို့ကျွန်တော်လည်းဆက်ဆံနဲ့ဆက်ညှိလိုက်ဟုတ်မနော်ကေတာကဘရုံရောင်အမလေးအပြုံးဆောင်သောမျက်နှာထားဟိုဒီကနေဘန်ကောက်က3နာရီခွဲလောက်ကြာတယ်မြန်မြန်လောက်နော်သိလားဘန်ကောက်မှာကားတယ်ရှင်း2နာရီခွဲလောက်ပဲကြာတယ်လို့ဟိုနောက်မှာလူတွေတော့မရှိဘူးတိုက်တွေပဲရှိခုံနေပါခုံနေတင်မေလို့ခုံနေလေတင်မေဆိုတာအောင်မော့မိမ့်ပါဖုံးနေအဲ့ဘက်ကဖုတ်တယ်တော့ရှင်အောင်လဲလာတာကိဘုတ်ဆရာလည်းတော့မတူဘူးဟုတ်ပြီချစ်မယ်လို့မလေးကေသားကဘရုံရောင်အပြုံးဆောင်သောမျက်နှာထားစင်မရင်သားတော်ပုံများငေးလောက်တယ်ဗျာမြင်သူတွေကငေးခင်ယူပကာလေးကဟောဒီနှခမ်းလေးကနေပြီးတော့ကိုမြောင်ရှုံးရေလို့တခုနဲ့ခေါ်လိုက်စမ်းကိုကြစီမတာမဘာလို့လဲဘာလဲဘာစုဘာချိုးတယ်ဘာလဲကိုနင်ဘာချိုးတာနင်ငါလောက်ငါလာနေစအဲ့ဒီကောင်လေးလောရဟိုပစိုးတော်ကျွတ်တယ်ဘောဟာနေနင်ဒီလောက်တိအောင်တော်တော်မှန်းနေရလားဟုတ်လေကိုကြီးကခလေးကိုရိုက်မယ်ဆိုသားမရဘူးလေခလေးကိုလောင်းနေတာမင်းမပြောဘူးလားကိုမစတွေ့တာပဲကလေးနဲ့ကလားနဲ့မရိုင်းလိုက်မေသေးတာလာမနေကနင်လာမနေကလာနေကဘာဖြစ်လို့လဲဒီမနင်းကိုတိုးရှော့ငါခေါ်တယ်ငါယုံနေတာနင်ကရင်းနှီးမြုပ်နေတာလေဟုတ်ပါတယ်ဒီမှာထိုင်းမှာနင်ကဘာလုပ်မဲဆိုတော့နင်သိတယ်လေအဲ့တော့နင်သိနေနင်ကငေါ့ဟလားကြာစီဟလားငေါ့နင်ဒီကိုနေအောင်လာလိုက်စမ်းမခလေးကိုလောင်းနေတာကောင်းပါလေန
你练几里个嘛？我到谁没不呢？嘛，见到天那头公仔嘛，走路。你也学文学的喏，我别看，干嘛？阿妈他们那碰到这边会几多位喏？那东北老早就到了nhà去。看了，哎，没得太，哎，今天上面来不来？我都不来没来，这个了嘛来，倒霉不什么瓜，这个了嘛。你来，今天上面那个单有些撇来比，单有些撇来比，头。ဘာဖြစ်တယ်သူကဖြတ်เสียမလို့ငငယ်နဲ့ပြုတ်ပြီးသားကိုကြစီငါကိုမင်းလေအေးပါတယ်ဆိုမှရေကြောင်စားခြင်းဟဲ့မင်းကမိုက်ပေးမလို့လဲ့တာလေငါစီမရှိအေးမမမောင်လေးကိုလုံးနေဩအဲ့ဒီနဲ့မမကိုပြောနေဆဲကိုနေလေဘာဖြစ်လို့ငါ့နာမည်ခေါ်လိုက်တာချစ်လို့ခေါ်တာပေါ့ဘာဖြစ်လို့လဲခင်ကြီးကချစ်တယ်မပြောနဲ့ပါဇက်ပါပါဇက်မရဲနေနှခမ်းနေတယ်ဒါလေငါ့ကိုချစ်တယ်အကောင်ကြီးကပြည်သက်ချင်မှမနာလို့ဖြစ်တော့မှာပေါ့အော်မနာလို့ဖြစ်မှာဟုတ်နာလို့တယ်တွေ့နာလို့ဖြစ်နေဟုတ်တယ်မနာလို့ဖြစ်မနာလို့စိတ်ဖြစ်နေအကောင်ဒေါ်လာထွက်လေငါပူခွန်းတယ်ဟာရရဲအဲ့ဟိုတော့အချက်ပြီးရှောက်ပြုံးနေပို့ပြီးတော့မနာလို့ပြအောင်ငါ့ကိုကိုချာစီလို့မခေါ်နဲ့တော့ဘယ်လိုခေါ်မှာလဲချစ်စနိုးလေးနဲ့အေးလေအပြားလေးဆိုပြီးတစ်လုံးနဲ့ခေါ်စမ်းအပြားဆိုပြီးအပြားမဆုတ်တတ်ဘူးအပြားမဆုတ်တတ်ဘူးလားလာကိုကြီးကဒါနဲ့ဆုတ်ရုပ်ကိုင်းနော်ငါပြအဲ့ပြားဆုတ်တယ်ခေါ်ရမှာဘူးမပြောနဲ့ဒီရတယ်ဒီလိုညက်အော်ဒီလိုဆုတ်တာဒုက္ခပဲတွေ့လားဒုက္ခရောက်ဟုတ်တယ်အဲ့တော့အပြားစွတ်တော်နေမသိဘူးလားဘယ်လိုလဲမသိငါတင်ပေးမယ်နားထောင်ဘုဘကကိုကျင်ဝက်ဘသူရဲ့အကျင်လဲတင်းရဲ့အကျင်ပေါ့ဒါပေါ့တက်ကျင်မလို့တင်ကျဲတယ်ဖြစ်သွားမလားဘသူရဲ့အကျင်လဲတင်းရဲ့အကျင်ဘသူရဲ့အတော်လဲတင်းရဲ့အတော်ဘသူရဲ့အထော်လဲတင်းရဲ့အထော်အော်ဘသူရဲ့အမော်လဲတင်းရဲ့အမော်ဘသူရဲ့မြောက်လဲတင်းရဲ့မြောက်ဘသူအစီလဲတင်းရဲ့အစီပေါ့အာမကောင်းနဲ့မကောင်းဘူးမမင်းလည်းဝေးကြကောင်းတယ်တက်စီအဲ့ဘယ်တက်စီမကောင်းတက်စီဆို तू ကရေချိုးမှာမဟုတ်တင်းရဲ့အစီကောင်းတယ်လားမကောင်းနင်းလေမကောင်းဘူးနင်းငါ့မခေါ်နဲ့နင်းကိုပဲငါခေါ်တော့ဘယ်လိုခေါ်မှာလဲမင်းတက်ထားရေကြောက်ကြပြမဆန်းကွာရိုးတယ် तू ကမင်းသမီးဆိုတော့မင်းငါ့ကိုရိုးပြောလာအောင်ဆန်းနဲ့ကုမှုတရာမကောင်းလာအောင်ဆန်းနဲ့ကုမှုတရာကြာပန်းအော်ကြာပန်းနဲ့တင်စားကြာပန်းလေးတော့တင်စားပြီးတော့ရွှေကြရေးရွှေကြရေးမကောင်းပါဘူးရွှေကြဆိုရွှေစားရေးဖြစ်မှာမင်းလည်းအေးဖိုးဖွေးရှင်ထဲမှာဖွေးရရွှေကြလို့ပြောလာတာအေးဖိုးဖွေးရရွှေကြဟုတ်တယ်ဖိုးဖွေးရရုပ်ရှင်ထဲမှာရွှေကြဘာလို့လဲရမင်းခေါ်တာနာမည်ခေါ်တာမခေါ်တာဘယ်လိုလဲဟာငါမင်းမလာမသိနေတော့အော်ခင်ဗျားပဲပြောရုံနဲ့ဖိုးဖွေးလားဟဲ့ဟုတ်တာပဲဖိုးဖွေးနဲ့မတူနဲ့ရွှေကြမကောင်းဖြစ်ဘူးစင်လေးပြောကြာပြူရေးလို့ခေါ်မယ်ကြာပြူဆိုကြိုက်တယ်ကြာပြူလို့ငါခေါ်မယ်နေရငါ့ကိုရင်းနေတဲ့လာတဲ့အတန်လေးတစ်ခုတော့ထူပေးဘာလို့ထူပေးရမှာရှင်အော်ရှင်လို့ထူပေးရမှာအဲ့ပဲနော်ထူပေးမယ်ဘုဘကနေပြေးလိုက်ခဲ့ငါဒီဘက်ကပြေးမယ်နေတော့စလုံးမိုးရှင်းလေးနဲ့ဖတ်ပြီးတော့ကြာပြူရေးခေါ်မယ်ရှင်လို့ထူမယ်โอเคသွားရိုက်မယ်တေးကြည့်လိုက်ဟဲ့အဲ့မနဲ့ခေါ်လို့မရဘူးလားကြာပြူရှင်ဟိုဘက်ဒီဘက်စလုံးမိုးရှင်းလေးနဲ့ဇလန်းဆန်ဆန် VCD ရိုက်အော်တချင်း VCD သဘောမျိုးဟုတ်တယ်โอเคကောင်းတယ်လို့အဲ့ကြည့်မယ်ဆောက်ရမ်းလာတယ်ကွာအောင်တော်ရင်မိုက်တယ်ကွာဒီမှာတချင်း VCD လိုပဲကိုစီတူဟိုမှာထိုင်နေလားဟိုမှာထိုင်နေမင်းဘာဖြစ်လို့ဘာကိစ္စရှိလို့လဲတဲ့ဩမေ့ပါခင်ဗျားဗျာပြောင်းနေတယ်ဩပြောမဲ့ဥစ္စာကိုမေ့သွားရင်ခင်ဗျားအေးဟုတ်တာဗောဗစက်တဲ့ကိုင်းကိုမေ့တာကျော်တော့နောက်တစ်ခေါက်ပြောင်းလို့လေပါကွာအေးဒီကောင်မသိဘူးမင်းတို့လာပြီစလုံးလို့ရှင်းတဲ့သမီးလေးလှလှလေးပြေကိုအခုမှတတိယဘာပြောမယ်အခုမှတတိယတာခုနမိုက်ကဖီကွန်စီလွတ်နေတာအဲ့ဒါလာပြောတာမိုက်လေးလွတ်နေတယ်မဖီကွန်စီလွတ်တာအဲ့ဖီကွန်စီကိုဒီကန်လေးထည့်လိုက်နော်ပါလေနော်မဟုတ်လေအဲ့ဖီကွန်စီကိုပေါင်းပြစမ်းပါဖီကွန်စီဟုတ်တယ်
မှတ်ထားတော့အဲ့အော်အကိုဖေးစီကလွတ်နေတာတဲ့ဖေးစီကနေမိမမြင့်မြင့်သေးငါပြောရီးပြီဖင်ကအစီအရွယ်တဲ့ငါပဲတယောက်မှမရှိဘူးဟဲ့အောင်တော့လောင်းငါပြောမယ်အခုကသူတို့တချင်း PC တွေရိုက်တာနာမည်ခေါ်တော့တချင်း PC လို့ဘေးတက်ကြည့်ကောင်းဆိုပြီးလို့မင်းကဒီမှာဝင်ပြီးတော့အမတ်တမပြောသူတို့နောက်ချက်သလိုဖြစ်သွားတာဟုတ်ပါစောက်စီရနေပြောတော့အဲ့ဒါမသိမှဆိုတော့ကိုစီစီထိုင်းလို့ပြန်အေးဟိုမှာသွားဟုတ်ကောင်တည်းအခုကကိုကြာသိနဲ့မေသေးထိုင်နေကကလားโอเคရိုက်တာကလားโอเคကလားမโอเคဘူးဟိုမှာကလားโอเคတယ်သူမိမနှုတ်ငယ်ထိုးနေဆိုရင်အဲ့တော့ချက်ကဲလို့လိုက်ငါပြောပြီးပြီရတယ်ခဏလေးဟိုမှာခလေးပြုတ်ကြနေလို့မအိမ်မြန်ငိုက်နေလားဘယ်ကိုပြုတ်ကြပါအော်ဒုက္ခအောင်မလေးလူကြည့်တော့ပိမ့်ပိမ့်သေးသေးဆိုတော့ဟဲ့ဝဝကြီးလားကျွန်တော်တို့ BCD ကိုစိတ်ဝင်စားတယ်မျောသွားတာမင်းကိုမျောသွားတာတိုက်မယ်လာလေးပြေးသမားကိုစီသူရေအနားမှာအောင်တော့မိမနီလာအိတ်နဲ့ဖေစီခံကျင်လို့လည်းတွားအောင်လိုက်ပြောပြပါရေfrequency ခံအဲ့လိုမင်းကငါပြောရမှာတချင်း PC ရိုက်နေတယ်ပြောလေမင်းပြောပြီးမယ်မင်းငါတို့ငါ့ကိုတိုးလာပြောပါလားမင်းဒီမှာလောက်လိုက်တော့ဖြက်စည်းလို့ဖြစ်မနေဘူးလားဟဲ့သွားငါတတ်မိတော့မယ်လူတတ်မိတော့မယ်သွားဟဲ့လောက်တော့ငါဒီကောင်ကကြည့်လို့မရတော့ဘူးတောက်လျှောက်လောက်ရအခုကစိုးနာတဲ့ထိလို့ရတယ်ထိလိုက်ပါမဟုတ်ဘူးလေ तू ကတကယ်ရေးကြည့်လို့လာပြောတော့မှုလို့ဗောအခုတတ်တဲ့နောက်နေလုံးတိတ်ချသိနေကျွန်တော်တို့မှရတော့မလားလုံးမင်းတို့လုံးသမီးဒီလိုပြေးတာလားမကြရလားမဈေးဦးမပေါက်သေးဘူးတရောင်းသားနိုင်ပြီးမနေနဲ့နော်မင်းကဘယ်ဟုတ်တက်လာအောင်မင်းကဘယ်ဟုတ်တက်ဘာလို့မလို့လဲမိုက်သွားပေးမလို့မလို့မင်းကငါစောကြီးပြောထားတယ်တက်တနည်းမဟုတ်တနည်းနဲ့နောက်ကျတယ်မတွေ့လားတက်ကုန်မလားနဲ့ဒီရှေ့ကိုတက်ကုန်မလားနဲ့အဲ့မှာငြိမ်မဲနေရပြီလောက်ညီလေးလောက်ပေးပါကွာဒီကောက်ငါကိုမထောင်ရတော့တားလေးအေးလေးလာလေးမင်းဘလို့မှလှုပ်လို့မရအောင်လှုပ်နေတယ်မင်းသတိထားမိလားမင်းဟိုကပြေးလာတော့လေအဲ့မှာမင်းသေအောင်လို့မင်းစီအာယုံမရောက်တော့ဘူးအဲ့ဒီကောင်စီအာယုံရောက်တော့မင်းသွားပြီးသေးပြီပေါ့လားမင်းဘလို့လှုပ်နေတာစကားမပြောတာငါသိတယ်မင်းလှုပ်နေတဲ့ idea ဒီကောင်စီအာယုံမရောက်တော့ဒီကောင်ပြက်ပြီမင်းအဲ့ idea မှမလုပ်တော့ကွာမတ်တငင်မဲရန်နေတော့ဝင်ထိုင်ဝင်ဒါဟဲ့ကြောက်ရရောက်ချောကဲညီလေးရှယ်လို့တော့အပီဆိုမယ်โอเคလောက်လိုက်တော့ကွာဟဲ့မင်းငေါ့နာဟာဟိုကမငေါ့ခမရငေါ့နေဟမ်စင်းနေစင်းလုံးကျွဲလျှောက်ခွေနေကြောက်ဘလို့လုပ်ပြီးကြိုက်မယ်လေပြောဟိုမှာကြောက်ရုပ်ကြီးလို့လုံးနေဟိုကငိမ့်နေပြီခဏအတန်ကြီးပဲခမရဟိုလောက်တော့ပဲပြန်လောက်တော့ခမရလောက်ချက်တယ်ပဲထိုင်လေမင်းကခောက်ခွာပြရလိုက်မလို့ငါလည်းကူညီပေးရတယ်ထိုင်မှာဆိုဖင်းရကုန်းတော့နဲ့ဖင်းမကုန်းမနဲ့ဘယ်လိုထိုင်မလဲဟီအဲ့ဒါဟီကြောက်မဲမနေနဲ့ကိုယ့်ကိုမဲနေပြီတော့ငါပြောတယ်အဲ့လိုကြီးဘာကတရားမပါဘူးဘယ်ပါမလဲသူတို့အမဲသားမှမကြိုက်တာဟဲ့ပြေးလိုက်တေးအမတက်လိုက်ပြီတေးအမအဖွားစားပုတ်ပြီးတယ်မှာမင်းပေါ်မှာစားပုတ်ကြီးထားတယ်ညတော်ဆော့တယ်မြောက်ဆုပ်မင်းနဲ့မင်းမီစလိုမိုးရှင်းလေးနဲ့ဆောက်ဟဲ့အရှင်ယူပြီโอเคလာတော့မယ်နာမည်လေးခေါ်တော့မယ်အပေါ်မှာတော့ကြားရတင်လာလားဗျာမူငါဆုံးမလို့မင်းတို့ကနောက်ချက်နေတော့တချင်းစာသားအစဘာလဲဆိုတော့ငါစဉ်းစားမလဲတချင်းစာသားအစပဲကြားပြီးဟိုမေ့နေသေးတယ်အေးအဖ
啊，看我的做了吧，还有吧嘞？看我的啦，你没嘛？你面对，还是老笑了。看我的不？对不啦？看我的。没呢。看我的，莫在对牛记了远呢。地切手，别让我的地呀我记呢。后夜得个年里，来到地里期待些。加油耶，加油耶！是。哦，拜的搞毛驴，加油也能搞的，搞完了呀，我们走了，完蛋，洗了瓜，完了，这边没进来了，毛驴，完了，哎呦，没你那里画面嘞，没完蛋，跑路没去。我打了嘞，对嘞，啊！把片，到我打了。မနာလို့တာမှတ်လားငါတော့ဘာမှမဖြစ်ဘူးဟုတ်ဘူးဝမ်းသာတာအိမ်မျက်နှာလားဝမ်းသာလို့အကြည့်ပြီးမျက်ရည်တွေစိုးနေတာအဲ့လေဘာဖြစ်ကာစားဟဲ့လားကိုတင်ငယ်ချင်းကောင်းစားတာငါတော့ဘာမှမဖြစ်ဘူးဘာဖြစ်လဲတွေ့သားဝမ်းသာလားနင့်တော့ပြည့်ဝမ်းသာလားဝမ်းသာရဲ့လက်ကအပေါ်တင်လိုက်ပါအပေါ်တင်ပြောလက်ကမရကန်တော့လက်ကမမြောက်နိုင်တော့ဩရောက်ကြောင်းတင်အောက်တင်တော့ဝမ်းသာလားဝမ်းသာရဲ့ဩအောက်ကစပလီနဲ့ပြန်တက်တာဝမ်းသာလားဝမ်းသာရဲ့တော်လိုက်တော့မင်းမနာလို့ဖြစ်နေတယ်ငါသိတယ်သွားဟဲ့လို့လူအဲ့တဲဟိုကဟိုတယ်ကငါပေးမယ်ဒီမှာကျွန်တော်တော့မေးတယ်မပြောတကယ်အဲ့တော့ဒီမလို့ရတယ်လုံးမတော့ရမနာလို့စိတ်မရှိရင်ရပြီတကယ်လုံးတော့ရလုံးဟဲ့မြန်မာနိုင်ငံမှာကိုဒီဘက်နိုင်ငံမှာဒီဘက်ကြက်လိုက်လို့ရတယ်ဘူးမှမသိဘူးရဒီဘက်ဥပဒေဘာမှလိုက်ရှိုးတွေရှိတယ်နော်ကင်မရာတွေဖမ်းထားမင်းသွားဝမ်းသာလားဟာအဲ့ဒါပဲသားမနာလို့ပဲသားကျွန်တော်တို့အဲ့လိုလုံးဝစိတ်ထဲမရှိကိုမရဘာဖြစ်သူပဲရဘာဖြစ်ချဟာကိုဘာမှမပြောချရလောက်ရချက်ကောင်းအဲ့ကိုစီသူကျွန်တော်လေမတ်ဟိုဟာလေးလေကော်ဖီမစ်ထုတ်ကျွန်တော်ရှာဝယ်ပြီမတ်ကော်ဖီမစ်ထုတ်မန်ကီကော်ဖီထိုင်းနိုင်ငံကထုတ်တာမန်ကီမို့မတ်မာလားမသိဘူးမာလားမတ်လားမသိဘူးရှိတယ်အဲ့ကော်ဖီမစ်ကျွန်တော်ရှာမခောက်ဆွဲတင်းအဲ့တော့ငါမင်းကတိုက်မယ်အဲ့ကောင်ကဇော်ကြီးလောက်ကောင်းလားကဇော်ကြီးလောက်ကောတန်းအနားတယ်ကျွန်တော်မပါဘာမှမလုပ်ငါနဲ့ငါလို့ရတယ်ရဆွဲကျွန်တော်လုံးရကိုကျွန်တော်တောင်းပေးနော်ကောင်မလေးမဲပါမလုပ်နဲ့အဲ့ကောင်မနာလို့ဖြစ်ငါရင်ထဲမှာဘာလို့ပျော်သွားတယ်မဒီကောင်မသိဘူးဘာလို့ငါကြာပြူရေးလို့ခေါ်လိုက်တာနင်ကရှင်းဆိုတဲ့အတန်လေးကလေဟောဘလူးတနေကုန်ပင်မနာတွေအကုန်ပျောက်တယ်ဟာနောက်ဝင်ချတော့ဟုတ်ငါတကုန်းလောက်ထပ်ကြားခြင်းလို့ခေါ်ပြပါလားဆမ်းမှာ10ကုန်းခေါ်လေရတယ်တကယ်နော်ချိတ်လေပတ်စံ9သိန်းအဲ့ဒါသွားလို့ပြောဝမ်းသာလားသွားဟိုးတောင်းသွားဟဲ့လို့လောက်ကြတော့ကွာကြတော့ကြည့်စ
ဘာဖြစ်သွားလဲဘာဖြစ်သွားလဲလို့ ဘလို့ရတာကြီးလဲကွာဘလို့ရတာကြီးမှန်းကိုမသိတော့ပါဘူးကောင်းတော့ကွာမမလားမမလားကိုစီသူရေကျမတို့ဒီမှာလေလက်တယ်ကောင်းကောင်းလို့ရှိလားဘာလို့မလို့မြောက်အမွာဘူးလေးမွေးရှင်မဟုတ်ဘူးမလဲကောင်းတယ်ကွာငါတော့ပြောတယ်ဝမ်းသာလို့ပါကွာဝမ်းသာလို့ပါဝမ်းသာတယ်ဝမ်းသာတယ်ဝမ်းသာတယ်မင်းတို့မလို့တတ်ချင်လိုက်တာကွာမမဝယ်ပေးလိုက်အောင်လားမဝယ်နဲ့တော့အတိတိနဲ့ဝမ်းသာတယ်နိုင်နော်ကောင်းနေကောင်းအဲ့ကောင်လေးမနာလို့ပဲမြောက်ကနင့်ကိုကုတ်ဖို့ချောင်းတယ်ဒီတကယ်ငါမသိလိုက်ဒီကောင်လေးမနာလို့ဖြစ်လေဖြစ်เสียပဲနင့်အတန်လေးရဟိုနားထဲမှာရှင်းဆိုတာလေးချိုးနေရပဲအားတော့အားနာတယ်ဟိုနောက်တစ်ခါတော့ကြားချင်းတယ်ဟုတ်တယ်ကိုကြာကြီးရေပြန်ကြမယ်လားဖုံဖုံခွင့်တော်အဆောင်မပြန်ကြမယ်နောက်တစ်ခါတော့ကြားချင်းတယ်ဆိုဘာဖြစ်ဖေကိုကြာကြီးရေဗျာတော်ရောပေါ့ခမရလေဘာဖြစ်လဲနှစ်ကားတော့ရှင်ပြီးသွားပြီလေဟုတ်ပြီကျွန်တော်ကနားထဲမှာဘယ်နှခါကြမဝနိုင်ဖြစ်ဒီရှင်းဆိုတာလေးကြားချင်းတာဟုတ်မြောက်ပြီးကျွဲပဲလဲလာပါဟုတ်ဘူးလေအထိုင်မှာကျွန်တော်ဒီမှာခံစားချက်တယ်ကျွန်တော်ချစ်ခံစားချက်တယ်ရှင်ဩကြားပြီပါဆိုဒီကြာမဲရထားအောင်ကြားပြီခေါ်တာထူပြီနော်ပြန်ခေါ်မယ်ကြားပြီရှင်နောက်ပြန်ချရကွာကိုချစ်လေနော်ကြီးနေကြနေပြီဝမ်းသာလားဩကျေးဇူးကလည်းတွေ့ရကောင်းမေးနေတာတော်တော့လေဒါကျွန်တော်ဗမာချင်းပြောနေလေဝမ်းသာလားကျွဲကြားတယ်ဝင်ညွန့်တို့လည်းပေါ်ပြမနာလို့ဖြစ်တကောက်ကြတယ်လောပါသားကျွဲအစာတွန်တာဗောကျွဲအစာတွန်တာကျွဲအကျွဲကြက်တကောက်ကြသေးတယ်အဲ့ကောင်ပြပြနေချောင်းအကျိတူနော်ရှင်းဆိုအားရပါတူနော်ဟိုကောင်လေးတော့ပူကျင်းနော်တက်ခေါ်မယ်တို့လည်းမဝနိုင်ပါဘူးကြားပြူရဲ့ဗျာနဲနောက်စလုံးကြီးမှမဟုတ်တာဗျာဝင်သွားဖင်ကောင်းစုပ်ပြတ်တတ်သွားမှာပဲအော်နဲတဲ့ကွာအကောက်ကွေးနေနဲ့ကွာကြောက်စရာကြီးမဘူးလေအောက်မလေးဖေးနောင်အသနီလာမအောင်ခမရဂိုလီလုံးကြီးကနဲတာမဟုတ်တာတော်လေးတာငါတော့မနေကြိုင်ထားတာကြည့်စမ်းနောက်စလုံးမဘူးကွာနောက်ဆုံးအဲ့ဒါဂိုလီလုံးကြီးမဟုတ်လားဟုတ်တယ်ကျင်ဝဲဂိုလီလေရောအခက်ထဲလာလိုက်အောက်မလေးနဲတဲ့ဂိုလီမဟုတ်တာဟဲ့မင်းငါတန်လုံးပြည့်ပြိုင်ပွဲမှာမြန်မာပြည်မှာငါပါရမတ်လို့ရတာမင်းမြင်ဘူးလားအားကစားချန်ပီယံကဒီကောင်တန်လုံးပြည့်သူမိမကိုတန်လုံးကပြည့်သွားလို့သူယူထားတာကလေးတယောက်နဲ့လေပါပါတန်ရုံမလောက်ပါနဲ့မိယုံလိုက်ဟိုကင်မရာဟိုဘက်ဇက်နောက်လို့ရောက်မိယုံအမအဲ့ယုံရောက်ရမယုံကြည့်လိုက်ကဲကြားနေတယ်ကြားကဲကန်တရားပေါ့နော်ကျွန်တော်တို့ဘန်ကောက်ဒီနာထိုင်းနိုင်ငံရောက်တော့အမှတ်တရလေးပေါ့နော်ကြက်တဲ့ခေါင်းကိုကြားပဲလားဟဲ့လားနောက်ရှုံးပေးတဲ့အမှတ်တရကဲလူရပါမလားတကယ်ဒီပါအလုံးမမြောက်တကယ်ဒီမင်းလောက်တာကျွဲချတော့တစ်ဖက်ပြရတော့မယ်ဟုတ်ပါဟဲ့လောင်းခွဲရ
ကြာပြူနဲ့အခုထွက်မယ်ဆိုပြီးတော့တာဆူနေတဲ့မင်းသမီးလေးကဘာတူလဲအော်မကျင်ဝတ်ပဲလေအော်မာလာမြိုင်အတွင်းကဝါလည်းရဲ့တချင်းနဲ့နားတောင်နေတာလားကြားပြစီဗျမိထွဲကျမရဲ့ချစ်သူပဲသူချင်းခွေချာပြောပြမရှိကျင်နာဆုံးမမုံနိုင်ချင်းရှင်မတန်လုံးဆုံးတိုင်းချင်းကိုမြောင်ရှုံတော့မမျောကထားအလောင်းစရာနေလန်းကြီးပါလားအတူရှင်ကြည်ဖို့မစရာသွင်းလူစင်မမီလို့ခတဲ့ရှင်ကိုချာစီကအနီထူတော့ပြည်တူဦးနေထူပင်တူကိုစီကိုရီဆောင်တွေးတော့လျောင်ချင်းနဲ့မနေပင်တူမီယူရလို့တတာချင်းဘီလူဝနဲ့လှတ်မျက်နှာနေစင်ဝါရကျိုးဘယ်သွားကြည့်လားဖားဖားရအကယ်ဒမီရပြီးတော့မကြောက်လို့လေလဲပါတော့ကောင်းတော့မင်းမီတော့ခေါ်လာလိုက်ဟေးဝါလေးဟေးဒါပဲရွေးချယ်လိုက်ပြီအောင်မော်ကြီးကိုဟာထိတ်လိုက်တော့ဟေးကိုအောင်တော်နဲ့တူပြောင်းနဲ့ပြူတူပြည့်တဲ့သူမျက်နှာမွေးရွှေကလေးဆက်လို့မျက်မဲ့ချင်းလီပြတ်ထားတဲ့ယူလို့ချင်းမောင်ခေါ်တဲ့ကိုအောင်မော်ရောင်ချောနဲ့စတိစပြေထူကဲလို့တမျိုးပါပဲမလေးလို့မဆိုပါခွေပြောစင်လည်းနေကိုချင်းဟလို့ကိုချင်းဝနဲ့တွေ့မဲ့ရှင်ပြောစင်လည်းနေကိုချင်းဟလို့ကိုချင်းဝနဲ့တွေ့မဲ့ရှင်အမြောင်ဆွေးလို့မခွဲနိုင်မင်းအတောင်းသေးတဲ့ကလားနဲ့မတွေ့တဲ့ခင်ထားတာလေးကုန်လိုက်မယ်နော်ရပြီအဝေးမှမနေနဲ့ဘယ်လိုလဲတမီးခဏလေးမှလေလိုက်အရေးကြည့်လို့ကျွန်တော်သိတယ်ကျွန်တော်တို့အစရုပ်တွေကဝါလိုင်လေးကိုအောင်မို့တော်သဘောကျနေသဘောရှိကျွန်တော်လည်းပါဟမ်နေရတကစူလေကြီးနေရတကပါတယ်နော်ငါလည်းဒီရရမှဒီရစားရနော်ဟမ်လာလိုက်မင်းထားလိုက်မင်းเจ้าငါသိတယ်လာထားရလေမင်းเจ้าငါသိလိုက်ဘာထားလားမဟုတ်လူထားမယ်လေလူထားမယ်လေအေးရတယ်မအောင်မလာရဒီကပါတယ်လေအခုငါတို့ 5 star entertainment မိသားစုများအားလုံးသိတယ်နော် entertainment pick ကိုရှာလိုက်အဲ့မှာကျွန်တော်တို့ဟာတာတွေရှိမယ်ဒါပေမဲ့ဒီမှာငါဒီမှာရိုက်မယ်ဒီမှာဇက်ပွဲကရင်လည်းငါရိုက်မယ်လို့ငါပြောတာဘွာလိုင်းကမင်းသမီးမင်းကမင်းသားလို့ငါပြောထားတယ်နော်အဲ့ဒါဘာလဲဝင်းမရမင်းပြောထားတယ်အဲ့ဒါဒီမိသားစုတွေဘူးတူတာအတွေ့အကြုံကြီးရုပ်ရှင်ကရိုက်ချင်တယ်မင်းကငါဇက်လက်မှာမင်းသားပဲဟဲ့မိုက်တပြို့လုံးမလားလုံးမလားကြာစီလို့တော့လုံးဝမဖြစ်ကြဘူးငါတဲ့တွဲပြီမင်းငါတဲ့တွဲပြီမရလားโอเคဒီဇက်လက်မှာမင်းကနိုင်ငံခြားပြန်မင်းသားလောက်ပါဟာတောက်ကြီးတောက်ကျင်တဲ့နိုင်ငံခြားပြန်မင်းသားတယ်ငါကြည့်ပြန်သူနေတဲ့မင်္ဂလာတုံတော့မျက်စိလဲနေတာဟဲ့လားရမျက်စိမောက်တာဘယ်မျက်စိလဲရမှာမင်းရလဲဟုတ်ပြီနော်အိုက်တင်လောက်ပြန်စမ်းမော်ဒယ်ဘွိုင်းတွေရဲ့အိုက်တင်လမ်းလျှောက်ပြကြရင်ရွေးလိုက်မယ်ရွေးစသူလင်း၄ယောက်ယူဘူးတယ်ငါလင်းကြီးကြိုက်သွားပြီပိုလီယိုအိုက်တင်ရလားကြိုက်ရွေးလိုက်ပိုလီယိုအိုက်တင်ငါရတယ်မင်းနဲ့လိုက်လို့ပါပိုလီယိုအိုက်တင်ကြိုက်ရင်ရွေးမယ်မကောက်ဘူးမကောက်ရင်မကောက်ပိုလီယိုလောက်တာလားဆဲနေအဲ့ဒီပိုလီယိုလောက်ကကွာငါ့ရင်ပေးတာတထောင်းသားလေးခိုင်းတော့လုပ်လို့ရတယ်ဘယ်လိုခိုင်းဒါလေးလုပ်ပြစမ်း
တော်မလုပ်နဲ့တော့ငါခိုင်းမိတာကွာငါမားတာပါကွာဆဲခံမရဘူးတော်ပြီတော့လေရပြီတော်ပြီတော့ရပြီတော့ဒီဇလန်းမှာမင်းနိုင်ငံသားပဲမင်းသားနော်မင်းကဘန်ကောက်ကိုလာပြီးတော့အလုပ်လုပ်တာပတ်စံရမ်းချမ်းသာပါတယ်ဇလန်းလေးရဲ့နာမည်ကတောသူမာလေးရဲ့မိချိုရဲ့အလွမ်းတောသူမာလေးရဲ့မိချိုရဲ့အလွမ်းမိချိုနှစ်ခါရဲ့ငယ်တငယ်ချင်းမိချိုဟုတ်ပြီနော်သူကမြန်မာပြည်မှာနေတာမင်းကစာဦးရဲ့သမီးကမိချိုစာဦးကတည်သွားရင်မိချိုဖြစ်သွားပြီโอเคငုံတော့မရှိဘူးခင်ဗျာငုံတော့ရှိရစားမလားအဲ့တော့မင်းကဘန်ကောက်မှာပြန်လာဘန်ကောက်မှာစီးပွားရေးပတ်စံနဲ့စူးစောမှုတော့မင်းမြန်မာပြည်ကိုပြန်လာမယ်ကွာအဲ့တော့မင်းလင်းမောကဆင်းလာမယ်အခန်းရွာကိုပြန်မယ်ကိုချစ်သူနဲ့မင်္ဂလာဆောင်မယ်ဟုတ်ပြီနော်အဲ့တော့မင်းလင်းမောကဆင်းမယ်မင်းဘယ်လိုဆင်းမလဲပါဖျက်ရလိုက်မှာပေါ့ပြန်ရရမှာကျွန်တော်ပြန်ပြောတယ်ကျွန်တော်လန့်ချင်းတော့ပြောကျွန်တော်ရောင်တက်လို့ပါဆရာရောင်တက်မပြောနဲ့လေငါပြောတယ်ပဲမင်းလို့ကမင်းကနိုင်ငံခြားပြန်ဒီဝစ်စုံနဲ့အယူကြီးဖြစ်သွားပေါက်ပြီကျွန်တော် dressing change လိုက်လို့ပြောတယ်ပြီးတဲ့ဟာလင်းမောဆင်းလာဒီဝစ်စုံဆင်းမြေကုန်ရဲဖမ်းသွားโอเคနော်dressing change နဲ့တော့9 minutesပြောလို့ရပါတယ်9 minutesတေချာကြည့်9 minutesတော်တယ်မင်းသမီးမင်းသားကိုတေချာကြည့်ပါဟုတ်ကဲ့ပါမင်းသားအားလုံးကြည့်ပါဟုတ်ကဲ့အခုကြည့်ပြီနော်ဟုတ်ကဲ့ကြည့်ပြီပါအားလုံးကြည့်ပြီဆိုမင်းသားကိုအခေါင်းသွင်းမယ်အခန်းခေါင်းလားခေါင်းပါဒီတော့ကြာလို့အဲ့ကျွန်းကောင်းကဲဒါကြည့်မှာဘုရားကြောင့်ကျွန်တော်ကင်မရာလေးပါပထမဦးဆုံးညဖြစ်တဲ့ရီစရာလေးတွေပဲတိတက်ရီစရာလုပ်နေရီစရာပြောစီစရာဟောက်မလို့ရ3ညလုံးရီစရာလုပ်ရမှာတော့ပထမဆုံးလာကြည့်လိုက်တာအော်ရီစရာဟဲ့ပဲကြီးဝါအောင်မင်းမပါဘူးဝင်မရှုပ်နဲ့မပါလို့ရှုပ်တာကွာမပါရင်ရှုပ်လို့ရလားဟာမင်းနဲ့မလိုက်ဘူးမင်းမျက်လုံးနဲ့မလိုက်ဘူးဒီဇလားမျက်လုံးကဘာဖြစ်လို့မင်းမျက်လုံးပြူပြတဲ့နဲ့မလိုက်ဘူးအဲ့ပြူတာနစ်ပင်တက်ဘူးနေလားဟမ်မတလုံးမှမျက်လုံးကကောင်းချင်းဆိုတာငါမှရှိပြီးသားမျက်လုံးမကောင်းမင်းမပါဘူးမင်းကပြောပြမယ်မပါဘူး 5 star ဆိုတာပြည်သက်အကုန်သိတယ်အေးလေသိတယ်မင်းဒရိုက်တာတယောက်လုပ်တယ်မလားငါသိတယ်မပါလဲပေါအောင်ရှာကြံပြီးထည့်လို့ရမထည့်ပါဘူးဟုတ်တယ်မင်းမင်းနားမလဲ5 star 9ယောက်ရှိတယ်အေးဘာဖြစ်လဲမင်းဟိုကောင်းတယောက်တည်းမင်းသားဆိုပြီးဆွဲခေါ်သွားအေးဘာဖြစ်လဲငါထားလိုက်ဒီတိုင်းနေလို့ရဘာဖြစ်လဲမှအလုံးမချိကံမချိလမ်းမေးမှာတရောင်းသား2ယောက်ထားနေလို့ပဲခင်ဗျာကျွန်တော်နဲ့ပို့တူတယ်ဗျာတလုံးတရောင်းစားပဲအကုန်လုံးမင်းထည့်ရိုက်ဘောကွာမင်းတန်ကြီးလေးဖြစ်မတောင်းမထည့်လို့မရတော့ဘူးကွာအဲ့ဒါမရိုက်နဲ့ကွာမင်းဒရိုက်တာအစ်စ်မရှိဘူးအဲ့ဒါငါပြောမင်းဝင်တော့မရှုပ်နဲ့မင်းเจ้าငါတည်းမင်းရှုပ်ဘူးဆိုတောက်လျှောက်ရှုပ်တာရှုပ်မှာပဲမင်းငါတခန်းထည့်ပြီးမရလားဘယ်တခန်းဇက်ဝင်ငါတခန်းငါထည့်ပေးမယ်မင်းနဲ့လိုက်တဲ့ဇလန်းဒီတခန်းလုံးမှာတခန်းမဲ့ဒရိုက်တာတခန်းမဲ့ရမှာခါအကြိုက်လို့မရတယ်တခန်းဆိုလဲအဲ့တခန်းပရိသတ်ကငါ့ကိုတနာပြီးတော့ချစ်သွားတဲ့အခန်းဆိုရိုက်မင်းအောင်ခန်းမရိုက်ဘူးဟဲ့တနာအကုန်လုံးမျက်ရည်တွေကမဆယ်မရဘူးတပတ်တစ်ခုလုံးစုံရွှဲသွားစီရမယ်မျက်ရည်တွေကဆယ်တောင်မရဘူးတကယ်ပြောတကယ်တည်းဝင်တော့မရှုံနဲ့မင်းဟိုနားမှာထိုင်နေတကယ်ပါမယ်နော်တကယ်ပါမယ်ပါမယ်ဆိုပြောထိုင်ဆောင်ပြောမယ်သွားဟုတ်ပြီအဲကျွန်တော်ရိုက်မယ်မင်းအိုက်ကောင်ရောတခါ900မပါတော့ငါမင်းရန်ကုန်ကြံမင်းမစုပုံချင်းနဲ့လင်းလောက်ငါယူပါဗျာအဖေမင်းဘာပြောမှမသိဘူးအော်ဟိုကောင်ကြမကျင်းနဲ့ဘူးတဲ့ပြောဟိုကောင်တခန်းပါတယ်ကျွန်တော်မပါဘူးပါရပဲရန်ကုန်မှာကြံတဲ့သူမင်းမစုပုံချင်းနဲ့လင်းလောက်တော့ကယူပါဗျာမင်းပြောတာ तू မရှင်းတာဘာတွေပြောလဲနှုတ်မကောင်နာနေပြီတဲ့တာပြောအော်ဟိုကောင်ကြတော့တခန်းပါတယ်တဲ့ကျုပ်မပါဘူးတဲ့ပါရမပါရတော့ရန်ကုန်မှာကြံတဲ့သူမင်းမစုပုံချင်းနဲ့လင်းလောက်တော့ကယူပါဟောဗျာမင်းသူမင်းမယူငါသူ့ကမှယူပါဘာဟုတ်ကွာတော်မရိုင်းလာလေအခုမှမရားတွေအပြန်ယူနေကြဟလားတယောက်တည်းတော့မှမနှဲနဲ့ဟဲ့အောင်တော့မင်းเจ้าငါသမင်းငါတခန်းထည့်ပြီမရလားအေးရတယ်တခန်းအော်ငါနေမကိုကျုံဝပါထည့်ပြီဘယ်မင်းသူ့ငါဘယ်ခန်းတည်းရအော်ခမည်းကဘယ်ခန်းလဲပြောခမည်းကအခန်းနံပါတ်6ကတိနံပါတ်8ဘယ်စေးရုံလာပူဒီစေးရုံဘန်ကောက်ကိုလည်းပြောလိုက်အစ်မမြင်ဘူးလားကိုစောက်စင်တဲ့ကိုဘန်ကောက်မရောက်ပါဘူးအောင်တော့တိုက်ဖို့ကမရှုပ်နဲ့မင်းငါတခန်းထည့်ပြီမရကိုကျမသွားနားလိုက်တော့သွားမနေ့ဖန်တွေ့ကအောင်ငါခံပါပြီလားမပါသေးဘူးပြောမယ်ပိုင်ပြောမယ်ဟဲ့ငါမပါဘူးလားမပါဘူးသွားရသွားမပါနာတော့ရတယ်အကိုဒါခဲတွေဖြုတ်ပလိုက်ပါဟဲ့ကောင်ဟေးဖြက်လို့ပြစီမလုံးနဲ့ဖြက်လို့ပြစီမလုံးခင်ဗျမပါလို့ခင်ဗျမလိုက်ဘူးဟုတ်တယ်မပါလို့ပါမပါလို့မလားဟုတ်တယ်ဒီဘက်ထရီတွေဖြုတ်လိုက်ပါဟေးဒါလိုက်လားခင်ဗျတခန်းထည့်ပြီမရလားမရှုံနဲ့တခန်းထည့်ပြီတခန်းထည့်ပြီမရရိုးမထည့်နဲ့သူတို့လို့တခန်းထည့်မယ်ဆိုဟုတ်ကဲ့ရတယ်မရဘူးဖြက်လျှောက်တော့ဝင်လို့မရဘူးဘယ်လိုငါ့ကိုစကမ်းမင်းသားနေရာထားပြီစကမ်းမင်းသားဟုတ်တယ်ဘယ်လိုနေရာစကမ်းမင်းသားရုပ်ရှင်ကားထဲမှာမင်းသားနှစ်လက်ကွာတဘောကခေါင်းဆောင်မင်းသားကေတီဦးဆိုငါနေတော့ပေါ့ကွာ
ဒီမျက်နှာနေတိုးလာဗျာ မလုပ်ဘူးလား ထိုင်မယ်အဲ့မှာထိုင်နေပိုင်ပြောမယ် မင်းသမီးနဲ့တွဲရမယ်နော် โอเคတွဲပဲလို့ โอเคအဲ့ဒါဆိုအေးစစ်စစ်နေပြီမယ် ဟုတ်ပြီ ဘာမှဒုက္ခမပေးတော့ ဟုတ်ပြီဗျာကျွန်တော်ရဲ့ဇလန်းလေးကကိုဘေနန်းကမိချိုရဲ့အလွမ်းဆိုတဲ့ဇလန်းလေးမှာမင်းသမီးကဝါဝါလိုက်ရွာမှာကြံခဲ့တဲ့မင်းကလေးသူ့ရဲ့ချစ်သူကစောင့်နေမယ်အောင်မော်လုတ်တဲ့မင်းသားဘန်ကောက်မှာပတ်စံနဲ့ရှာပြီးတော့ရွာကိုပြန်လာမှာမြို့မြန်မာပြည်ပြန်နေတဲ့ချိန်မှာမြန်မာပြည်မှာရှိတဲ့ရွာကိုအမိသွားမယ်အဲ့မတောင်းတော့ဟောပျော်ကြတဲ့ item လေးကျွန်တော်လုပ်ပြမယ်ကဲဝါပါလိုက်လားဟဲ့ငါလည်းမပါသေးဘူး ဒါမယ်လေပြောမယ်လေရိုက်လားမိုက်ကလေးယူလိုက်ပါမိုက်ကလေးတွိုက်လို့သွားအဲ့တော့ ကျွန်တော်တို့ပိုင်ပြောတော့ ပြောမယ်အခုမိုက်ကနာပဲအဲ့တော့ညီမလေးကနော်ဟိုပေးလိုက်ဘိုက်ပြန်ပေးလိုက်ရွာထိပ်ကကုတ်ပေအောက်မှာကိုချစ်သူအလောင်းမျောနေတဲ့အချိန်နော်ညီမလေးပြောမယ်စကားတွေမှတ်ထားလိုက်ပါအရန်ကောင်းတဲ့ခါလေးမောင်နှစ်တရာလဲကြာအချစ်ကလည်းပြန်မလာတော့မျောတော်စောနဲ့မောလာပြီးပေါ့မောင်ရင်ဒါလေးပဲပြောပြရရတယ်နော်ပြောကြည့်အောင်5 4 3 2 1 item အမှိုင်လေးပို့ပေးပါမောင်ပြန်ပြောကြည့်အောင်မနောက်ပါနဲ့ပြကောမောင်ကိုစီသူနဲ့တူတယ်ရီနဲ့ခုံမောပြုတ်ကြသွားတယ်အခုကိုစီကငကိုတဲ့နောက်တက်တယ်စကြည့်အောင်5 4 3 2 1 item ပြောမောင်ဟိုလိုက်ရှာနေတာစီသူမဟုတ်ဘူးလားသူမဟုတ်ဘူးလားကလမဝင်မရှုံနေဗျာတောင်းပါလာမရှုံနဲ့ကျွဲသုံးကောင်ပြည့်အောင်နင့်မှာထားလိုက်မှာနော်ခင်ဗျားကိုပိုင်ပြောမယ်လို့ပြောတယ်မောင်5 4 3 2 1 item ပြောမောင်နှစ်တရာလေးကြာအချစ်ကလည်းပြန်မလာတော့မျောတော်စောနဲ့မောရပြီပုံမောင်ရဲ့မင်းသမီးကိုပင်အောက်မှာသွားထိုင်နေပါအဲ့လေကိုပင်ငုတ်တူကိုပင်ငုတ်တူကမင်းလားအခုခံတာတော့တနာကြလေငုတ်တူကမီးကျုံနေတယ်ပိုင်ပြောမယ်မင်းနဲ့ငုတ်တူနေရာမှာပါမဆိုင်ဘူးတော့သွားပါလေဟုတ်ပြီအဲ့လိုမင်းသမီးပြောနေကြမင်းသားထွက်မင်းသားလေမောဆင်းမင်းသားထွက်လာဘာကောက်မှာ15နှစ်လောက်ရှာတဲ့ပတ်စံနဲ့ကိုချစ်သူမင်္ဂလာဆောင်မယ်ရွာမှာတိတ်ကောင်းနေတဲ့ထောက်မယ်ဆိုမင်းသားထွက်လာဟာမိုက်တယ်မြန်မာပြည်ကိုရောက်လာပြီပေါ့ဟုတ်ပြီမင်းသားထွက်လာလေမောဆင်းလာပြီโอเคဘယ်တင်းချိုင်းကုန်းကြီးသွားမှလဲရဘယ်တင်းချိုင်းကုန်းကြီးသွားမှလဲဟိုဘက်မှာပရိသတ်မရှိဘူးလားဒီမှာမင်းရဒီမှာပရိသတ်ကဒီမှာကတန်းကရဲနဲ့ထွက်လာတယ်ကွာပရိသတ်ကဒီမှာအဲ့တင်လေးပါလိတော့မင်းမလျှောက်တတ်ဘူးလေလမ်းလျှောက်တာမသိမျက်မြင်လမ်းလျှောက်လာတယ်ဟုတ်တယ်စီသူတိုင်းပဲတော့မိမမယူဘူးလားကြားတယ်ဟဲ့အဲ့တင်နဲ့ပြန်လျှောက်အဲ့တင်လေးနဲ့တလန်းချင်းလျှောက်ဒီမျက်မှန်ကြီးထွက်ထားရပါလားမီးလောင်ပြီးထွက်ပြေးနေဘာမှမမြင်ရပါနဲ့လျှောက်မင်းသားစတိုင်နဲ့လျှောက်ပါတလန်းချင်းတရေကရိုက်မလို့လားမင်းမင်းရိုက်တဲ့ကမင်းပုံစံရတရုတ်တဲကပုံစံပြဆရာမင်းသားရွေးတာမားတာအဲ့ဒီကောင်ဖဲတော့ဟေးစကမ်းမင်းသားဖေရကျော်မဲ့ခါမရောက်သေးဘူးရှောက်တယ်ဘူးလားစတိုင်နဲ့ရှောက်တယ်ပြန်ရှောက်မယ်မင်းသားဗတဲ့ကာတိုကမ်းမထိုင်ခါမှာကွာရောလို့ခမည်းဖေရကျော်မဲ့ခါစီမကြက်သေးလို့ထိုင်နေဦးကပိုင်ပြောမယ်ဗျာဒီကမှတင်ခါမှာဟိုမင်းရိုးရိုးရှောက်လို့မင်းကချင်းရမှာပြောရတယ်ရိုးရိုးပဲရှောက်စမယ်မင်းကလေမောဆင်းလာငါပြောတဲ့အကြိမ်လောက်ပါနော်လေမောဆင်းချင်းပဲဒီကြီးနဲ့ခြေတော့တန်းတီးရေကြီးနဲ့ခြေတော့ပြီးငါကြည့်လိုက်ရင်မိမဖေးတက်နေရမှာလားဒါလိုက်ကြအောင်ပြောတာခါပြောတယ်တဲ့ရောလို့ရှီကြပြီဘယ်ရကြော်ထဲလိုက်တော့မယ်ဒီလောပါလားဒီမျိုးစကမ်းမင်းကလေဘယ်ရကြော်တယ်ဖြစ်ဟုတ်လေဆရာရေကြီးနဲ့ခြေတော့နဲ့ထိရေကြီးနဲ့ခြေတော့နဲ့ထိလိုက်တော့အခါအဲ့ဒီမှာစပြီပြောလေစဟုတ်ပါနော်ရေကြီးနဲ့ခြေတော့နဲ့ထိလိုက်တော့အခါတော့ဖလပ်ပတ်လေကိုတော့ဆူချလိုက်တယ်လေဘွဲမှာလုံလိုက်တဲ့ချီးစော်ကွာလင်ကွင်းထဲမှာဘသူဤပေါက်တာဟာအလကားစားလားမနောက်နဲ့ကောင်းကောင်းအဲ့ဒီလုံးမယ်လောက်ကယူကြည့်လိုက်ဟာမြန်မာပြည်ကြည်စံ15နှစ်တည်းနဲ့ငါခွဲခွာသွားလိုက်တာကြည်စံခိမီဖွမျိုးတိုးတက်လာလိုက်တာအ
အရင်တိုင်းမယ်အရှင်နဲ့မတူတော့ဘူးအဲ့ဒါငါဘာလုပ်မလဲငါချစ်သူစီငါရောက်သွားမယ်ငါချစ်သူမိချုံဒုက္ခပဲငါချစ်သူရှိတဲ့ရွာငါရောက်တော့ငါချစ်သူရွာအခုချိန်နေလဲစိုက်ကားလင်းသွားလို့မရစိုက်ခဲနဲ့လည်းသွားလို့မရကားနဲ့လည်းသွားလေနဲ့လည်းသွားလို့မရအဲ့တော့အမြန်ဆုံးလေးလည်းငါဘယ်လိုသွားအောင်ကောင်းမလဲအမြန်ဆုံးဖြစ်အောင်โอเคသိပြီကုန်းချောင်းရှောက်ကုန်းချောင်းကပူနီးတယ်လေကွင်းတစ်ကွင်းဖြတ်လိုက်ရင်ရောက်ပြီโอเคရှောက်မနော်ဟုတ်ပြီမင်းသားစတင်လမ်းရှောက်ပြီချောက်နောက်မှတချင်းဒါပင်ရှိတယ်နော်ရှောက်ခံစားမယ်ရုပ်ရှင်ပေါ်မှာခံစားမယ်ကိုပင်လေးရွာလဲနှကွက်ကြုံရောက်ဗီဒီယလမ်းမနဲ့ရောက်လေဟာမိုက်ရောမိုက်ဒူယာစကလတ်လေရှိုက်ကဘွားမိုက်တယ်အကိုငွေမြတ်တယ်မခီးသွားဘလောကကြီးကိုစေပြေလမ်းစရှောင်းမယ်ငါကောင်မောင်းတာကြောက်လဲပါလားလောပါသားလေအားလိုက်တာကွာခံစားနေတာဘယ်ရောက်မှမသိဖီလင်းနဲ့ခံစားနေတာကွာဘယ်လိုစော့လိုက်မှမသိမင်းသားပဲရပါလဲမင်းသားရေဘောက်တာဆဲမှာဆိုလို့ငါအစဲခံတယ်မင်းနဲ့မဆိုင်ဘူး sorry ကျွန်တော်မှားပါကျွန်တော်တချင်းမှာ move ဖြစ်သွား sorry မအော်တော့ပါလမ်းဆက်ရှောင်းလမ်းရှောင်းလမ်းဆက်ရှောင်းအဲ့လိုလမ်းရှောင်းနေတဲ့ချိန်မှာမမြောင်လိမ့်မယ်နဲ့မင်းသားမှာအန်တရတခုကြာရောက်လာပါတယ်အန်တရကြာဘလူးအန်တရလေကြည့်ပြီလေကွင်းထဲမှာမျက်စားနေတဲ့ကျွဲတဲ့ကောင်သွားတွေ့ဆရာကျွဲတွေအများကြီးတက်တယ်ပဲအဲ့တော့ဆင်းရဲလားခင်ဗျာတကောင်နဲ့လွင့်လာတာတင်ကိုကျွဲဟုတ်ပြီနော်ကျွဲတဲ့ကောင်လွင့်စကမ်းမင်းသားပါပြီစကမ်းမင်းသားကျွဲလာဟမ်စကမ်းမင်းသားကျွဲဟာအဝင်နင်းလိုက်တော့ဘယ်ဟာမကြောတော့ခုခမရကျွဲလောက်ရတော့ပါဟာနေတိုးလေအေးနေတိုးကဒီဘဝမှာခမရကျွဲနောက်ဘဝကျမှနေတိုးငကိုကွယ်โอเคဟာဒါလည်းမိုက်တာဟုတ်ပြီနော်ကျွဲချတယ်ကျွဲကမျက်စားနေတာဂျိုနဲ့တူမျက်တယ်စားစကြကျွဲဆိုတဲ့တတ်တော်မျိုးကအနီမြင်ခွေဆရာဘယ်တော့ကြောက်တင်သွားမှာပေါ့မင်းသားဘန်ကောက်မှာတိုင်းတင်လာဝမ်ဘတ်ဟုတ်ပြီနော်ဝမ်ဘတ်ကြီးကျွန်တော်ဝမ်ရှော့မနောက်နဲ့ဟုတ်ပြီနော်ဟုတ်ပြီကျွဲမင်းသားတွေ့ကျွဲလိုက်ခွေပဲမင်းသားရှောင်းမယ်တိုင်းတဲ့နောက်တစ်ခါကျွဲမချင်တဲ့ဘူးထက်ခွေတယ်မင်းသားရှောင်းတယ်ဟုတ်ပြီမင်းသားတိုင်းတယ်မရတော့ဒီကခွေလာတဲ့ကျွဲချိုဖမ်းဆုပ်လိုက်တယ်ဒိုးပေါင်ကြားတွေကိုဆွဲညက်လိုက်မယ်ဒိုးကျွဲချိုကျိုးသွားပြီအေးကျွန်တော်ကကျိုးကပို့ထက်တယ်ကျွဲချိုကျိုးပြီဘာလို့မလဲကျိုးသွားပြီဟာဦးကျော်တန်နဲ့တော်ပါလေဦးကျော်အားကိုတော့ဦးကျော်မရှိဘူးလေကျွဲအခန်းရောက်ပြီကျွဲကိုပေးတဲ့စိတ်ဝင်စားတဲ့အခန်းအခုမှဝမ်းနေသွားပြီအဲ့မှာကျွဲငိုတာကျွဲငိုခြင်းနဲ့ငိုပေးစမ်းဟုတ်ကဲ့ညွှန်ဩငါဘယ်လိုလုပ်မလဲလာပြီးတော့ကျွဲငိုခြင်းရမင်းသားဘာလုပ်မလဲမောပြီမောတယ်မောနေညွှန်ကြရခဲမင်းသားမောနေတာလားခွေးချောင်းစိုးနေတာလားမင်းမမောတတ်ဘူးလားအဲ့ဒါလောက်ထိအဲ့ဒီပဲလားအဲ့တင်းနဲ့မောလေကွာမင်းသားလို့မင်းသားမောမယ်မောပါယူမြန်ယူဟေးကယူပဲမောကွာယူနေမောအဲ့လိုမောပဲမောပြီမချိန်နေရမယ်မောအဲ့လိုမောနေကြမင်းသားနားဖို့နေရရှာမယ်ဟာလေကွင်းလေကွာတစ်ပင်တစ်ပင်မောတော့မရှိအကုန်လုံးခုတ်လဲကန်တာဘယ်နေရာနားကြည့်လိုက်โอเคဟိုရှင်းနာမှာအုတ်ကူတစ်လုံးသွားတွေ့အိုက်တင်ကဟဲ့ရှေးအောင်အုတ်ကူတစ်လုံးနဲ့ရှေးအောင်အုတ်ကူတစ်လုံးနဲ့ရှိတယ်အဲ့အုတ်ကူကမင်းသားထိုင်နားမယ်ညီလေးအုတ်ကူပါပြီမင်းမယ်အုတ်ကူပါပါမင်းပါပါမနှုတ်လိုက်တော့အုတ်ကူးတယ်မအဲ့ရော်ခဏလေး
ဟဲ့မင်းကိုပြောနေတာ ကုံမောကနေတုံးလုံးအိပ်ပြ မင်းကအုတ်ကူဒီကမှာ ငါဘာအုတ်ကွာ အုတ်ကူခန့်ပါမှာ ဟုတ်မင်းပြောတော့ပေးတဲ့တနာတဲ့အခါဆိုဘေးအုတ်ကူရတေးပြီးလိုက်ပါလို့ ဟေ့အဲ့ဒီအုတ်ကူမင်းတော်တော်လုံးမှာရှိတဲ့မိန်းကလေးတွေဖတ်ငိုတာ ဖတ်ကုန်မယ် အေးလုံးမလား ကုံမောကနေရမငိုကင်းတုံးလုံးအိပ်ပြသွားတယ်လုံးလိုက်ဦးမအုတ်ကူထငိုရမယ်လို့ဖတ်ငိုရမယ်လို့ ဟုတ်ပြီနော် ဟုတ်ကူနော် ဘာလို့နော် အမကြားရတဲ့နဲ့ထအုတ်ကူမအုတ်ကူဖတ်ငိုရမယ်ထ ချက်အုတ်ကူ အမပဲအာကူတဲ့ရှစ်ထ အေးဒါအုတ်ကူနဲ့တူကုန်းဒီလိုလေးအုတ်ကူနဲ့တူကုန်းလေးကဲကုန်းလေးဟုတ်ပြီမင်းသားဘာလို့အေးမင်းသားမောနေတယ်တွေ့သွားပြီအုတ်ကူမတက်ထိုင်မယ်မင်းသားတက်ထိုင်နားမယ်ဟာဟေးဘောက်တယ် ခမမင်းသားအုတ်ကူထိုင်လည်းမထိုင်ဘူးဗျာ ဘောက်တာ လုံးနဲ့ဖောက်သွား ဟေးမင်းဘယ်လိုလုပ်တာ ဆရာပဲထိုင်ဆို အရှိရထိုင်ခိုင်းတာမင်းနောက်ကမတိုင် ရှိရလားဟုတ်ရ တက်ထိုင်မယ်မင်းသားအုတ်ကူပြန်တော့ပါမင်းသားကြည့်တယ်အုတ်ကူလုံးတော့တယ်โอเคငါနားမရထိုင်မယ်ဟေးဘာလုပ်တာလဲအုတ်ကူဘာလုပ်တာလဲ ခမမင်းသားအုတ်ကူမှာစုတ်တဲ့အတူလေးနဲ့စာလာရေးအောင်မော်တဲ့ မင်းကမသိနဲ့လေကွာမင်းဘယ်လိုထိုင်တာလဲ ဆရာပဲဆရာပြန်ထိုင်ဆို ဘေးရပဲထိုင်နေတော့ရပြီ ခုနနောက်ကအခုရှေ့အခုကျတော့ဘေးရတယ် အေးလေ ခင်ဗျားကတော့ချီးတော့ ဟဲ့ငါမင်းအတွက်ငါလုပ်ပေးနေတာ တော့ပဲ ပြန်ထိုင်အုတ်ကူပြန်လို့ထိုင်ပါ sorry မထိုင်ခိုင်းစိတ်ချဘေးရပဲတားလေးထိုင်လိုက်တော့ sorry မင်းသားမောနေထိုင်မယ်ထိုင်ပြီးတော့ပြုံးဆိုမင်းသားစိတ်ကူးရင်အုတ်ကူလေးကိုပုတ်ပြီးတော့စိတ်ကူးရင်အုတ်ကူလေးကိုပုတ်နေပါမိချိုဒီချိန်မှာမိချိုလာတိတ်ကောင်းပါပဲကွာချောရီအုတ်ကူတော်ဖိထိုင်ကြပါမင်းဘာလုပ်လိုက်တာလဲ ဝေးစီညစ်လိုက်တာ အုတ်ကူမင်းဘာဖြစ်တယ်လဲကွာမင်းမသိရဘူးလေ ဟုတ်ကဲ့ဘာမှမလုပ်တော့ဆွဲလိုက်ကြီး မင်းမလုံနဲ့ဇလန်းပြတ်သွားလိမ့်မယ်လေကွာဘာဖြစ်နေတာလဲ ခမမင်းသားလက်ငိမ့်မနေဘူး ဟုတ်ရဲ့ အုတ်ကူမှာအလေးချပေါက်နေတဲ့ကင်းမုံတီကိုဆွဲစိတ်ဝဲ ဟဲ့ကော ဝေးနေပါ မင်းသားချင်းရမှာပြောမင်းမနောက်နဲ့နော် အမ ဒါလွမ်းကန်းရောက်နေပြီပိတ်သက်ငုံမဲ့အခါရောက်တော့အဲ့လိုမစင်းစားနဲ့လက်တွေပြတ်မြောက်တာလက်တွေကိုမြောက်တာ ရိုက်တာ ဟမ်ရလားမရလား ပေးတာမငိုသေးဘူးနော် လာမယ်လေတစ်စင် ဘဝပြည့်နေပြီနော် step by step ပဲလေ step by step okay အားမယူဘဲနဲ့တုံးလုံးထားလိုက်ပြီလုတ်ရတယ်မင်းသားလက်တွေကိုမြောက်တာထိုင်ပါဒီချိန်မှာမိချိုတာဟဲ့အုတ်ကူပြောင်းမြန်ကြီးအမထားလိုက်ပြီလေအားရှိဝါကြီးသေရပြန်ကလေးစား သေရပြန်ကလေးစား အုတ်ကူကမသေရပြန်ကလေးစားရှိလားကွယ်ဟဲ့မလို့အုတ်ကူကတဲ့ပဲသွားလူမြင်လို့မကောင်းမင်းဟိုပြန်ထိုင်မင်းသားထိုင်လိုက်ပါဒီချိန်မှာမိချိုရောက်လာရင်တိတ်ကောင်းပါပဲချိုရဲနှခမ်းကိုပြင်းအဲ့နှခမ်းကိုလွန်းလန်းလေးပဲသွားချိုဝမ်းမပြင်းကြတယ်ညင်ထားအဲ့လိုမင်းသားတွေးတောနေတဲ့အချိန်မှာပဲရွာတွေကအရက်သမားလူမိုက်တယောက်ရောက်လာ ရှားမနေနဲ့ငါတယောက်ကြံတော့လားဘာပဲလုပ်လိုက်ပဲ အရက်သမားလူမိုက်မူးနေတာမင်းသားကိုအနောက်ရှက်ပေးပါဟေးဘယ်ကောင်လဲဝါဟဲ့ဘာဖြစ်တာလဲအုတ်ကူငိမ့်နေပါလို့ပြောနေတာ ငင်းနေလို့မရတော့ ဘာဖြစ်လို့လဲ ဒီအုတ်ကူတေးကြတယ် ဘာဖြစ်လို့လဲ ဖင်ကောင်းချိန်ပြီးတေးတယ်မသားပဲပြင်မယ်ဒီအုတ်ကူက ဘာဖြစ်လို့လဲကွာ မင်းသားမူးတမဖင်ကိုကန်းသွားတယ်အုတ်ကူပြဲပြီပေါ့ မဟုတ်ဘူးလေမင်းသားအုတ်ကူကသိစရာမလိုဘူးလေ ဟာ သိစရာမလိုတာ ဒီလက်ခါကြီးကိုမတေးရဘူးလားဗျာ ဟဲ့အရက်သမားမင်းအုတ်ကူမလုံနဲ့မင်းသားကိုရန်ရှာရမှာလေ မင်းသားမလုပ်ပါဘူးမင်းသားငါကြည့်အောင် အရာသမား စောက်ရည်တဲ့ဆွေမျိုးလာဇတ်နေတယ်ကွာဒုက္ခပါ ဇလန်းပြောင်းရမှာလားငါတို့က သူ့ပညာမှာညီကိုမောင်တော်မှမရှိဘူးလို့ ကြောက်တမ်းပါနော် ပြန်လို့မလို့နော်အုတ်ကူမလို့ပါနဲ့ဟုတ်မင်းသားပဲလို့မင်းသားကိုခင်ဗျဆက်ရှင်တယ်ပါပြန်လို့ အုတ်ကူတနာမယ်နော် ဟောတနာမှာမင်းသားပြန်ထိုင်လိုက်ပါအဲ့မှာအရင်ကဝင်လာပြီဘယ်ကောင်လဲကွာငိမ့်နေလို့ပြောနေတယ်မင်းရလဲအုတ်ကူဘာဖြစ်နေတာလဲ ဟုတ် ကျွန်တော်ပြောထားပြီးသားရပြီ အုတ်ကူကပဲအုတ်ကန်နေရလို့ မဟုတ်ကန်ရအုတ်ကူနဲ့တူအောင်လုပ်လို့ရပြီ
မင်းသားဟုတ်ပြီထိုင်နေမှိုင်နေမယ်အရာသမားရောက်လာပြီအေးဘယ်ကောင်လဲကွာဘယ်ကောင်လဲကွာအောက်ကူမလုံးပါနဲ့လို့ပြောနေတယ်အောက်ကူပဲလုံးချင်တွေ့လားငါဇလန်းပြောင်းအောင်မလားဟဲ့အောင်မနောက်ပါနဲ့ဇလန်းနဲ့လို့ပါတောင်းမှမှာနော်တောင်းမှမှာဇလန်းနဲ့လို့ကဲလို့ပြန်လို့အောက်ကူမင်းကထားလိုက်ပါလို့ပါလေဟေးအောက်ကူမှာထိုင်ရဘယ်သူလဲရမင်းဘယ်သူလဲကျွန်တော်ပြောမယ်ဟဲ့မဟုတ်ဗျအိုက်တင်မဲခင်ဗျအိုက်တင်မဲကျွန်တော်ကဒန်လို့ပေါ်မှာခင်ဗျအိုက်တင်လို့လိုက်ကျွန်တော်ပြောတဲ့စကားလုံးပေါ်မှာခင်ဗျအိုက်တင်မဲလို့သွားလိုက်မင်းသားပြန်ထိုင်ပါဟုတ်ပြီရသမားဝင်လာပြီမင်းဘယ်သူလဲဟုတ်ကူငါပြောတာတခုံးတော့မင်းပြောတာအခုံး30လောက်ရှိရသလားငါအဲ့ဒါလောက်စကားအဲ့လိုအများကြီးမပြောပါဘူးစလို့ငါပြောတခုံးချင်းပဲသွားတခုံးချင်းပေါ်မှာမင်းအိုက်တင်မဲ့လောက်သွားလိုက်ပြထိုင်စလို့ပဲဟေးမင်းဘယ်သူလဲဟုတ်ကူမမင်းဒီနေ့ပြောဦးမလားရဒီနေ့မင်းပြောပြမှာလားမင်းစလို့ကတအားများတယ်ပုံမှန်လေးပဲသွားလိုက်တောင်းမှမှာနော်ဟဲ့မင်းဘယ်သူလဲပြထိုင်မင်းသားပြထိုင်ဟဲ့မင်းဘယ်သူလဲဒီကောင်မမင်းကမမြင်ဘူးကွာမင်းတေသွားကြလားရအရက်တောက်ဆံပြီးတော့စိတ်ညစ်နေတာနော်ရသမားတင်းသွားကြီးဟဲ့အရက်ဘုံမရှိဘူးငါရသမားပေးမလားမပေးဘူးလားမင်းစောဒီဟာငါလူမိုက်ကမင်းသားကိုလန်းဆွဲလိုက်တယ်နာမည်ကိုမှတ်ထားလိုက်လူမိုက်ကငါနာမည်ခင်စန်းဝင်းခင်စန်းဝင်းကမိတ်ကဆရာလူမိုက်တန်းဝင်းစီသူရဲ့အကိုဟုတ်ကဲ့ခင်စန်းဝင်းဆိုတဲ့လူမိုက်မရှိဘူးနော်ခင်စန်းဝင်းကလူမိုက်မရှိဘူးတန်းဝင်းဟေးငါနာမည်တန်းဝင်းမင်းသေးသွားကြလားမသေးချင်းအိမ်ကြီးချွတ်လိုက်စမ်းအရက်နဲ့လဲတော့အဲ့ဒီဘာဖြစ်လို့ပြန်လာတဲ့ဒီတစ်ထဲပဲပါတယ်အဲ့တော့မင်းသားမလုံးနဲ့တော့ပြောင်းလိုက်တော့ချုပ်ပေးရမှာအဲ့ဒါမှဇလန်းတက်တော့မှာဗောဟဲ့မချုပ်ဘူးလားတဲ့ဒီမှာပြောတယ်ရှော့လိုက်မယ်နော်ရလူတက်တာငါအတွက်ကကလေးကလာအလုပ်ကိုနားလေငါအကျွမ်းကျင်ဆုံးလို့လားအကျွမ်းကျင်ဆုံးလို့ကလူတက်တဲ့အလုပ်ဆိုတာမင်းနားလေလားရမင်းနားလေလားအဲ့ဒီနဲ့မရဘူးဟဲ့အောင်တယ်မင်းဘောင်းတော့ချွတ်လိုက်တယ်ဘောင်းမိပါချွတ်လိုက်စမ်းဘောင်းမိမချွတ်ခိုင်းနဲ့အောက်မှာဘာမှမပါဘူးမင်းကိုဘဝပြောင်းအဲ့ရသမားလုံမှာမချွတ်လို့မရဘူးဒါမှစက်တယ်အော်ဆရာရဲ့ချွတ်လိုက်ရင်ပွဲကင်းတဲ့ကိုစီရင်ဝင်လာလို့ဖြစ်မှာပေါ့ရှောက်ပြောနေတာဒီကောင်ကိုနေတော့ငါကိုယ်တိုင်ရေချိုးပေးဘူးလေဟုတ်လားဆရာအလကားပြောတာသူ့ဦးနဲ့သူ့ဆန်တော့ရှိတာပေါ့ဆရာဒီဘာလို့ပြောနေတာမချွတ်ရင်ငါစက်မရိုက်တော့မချွတ်လို့မရဘူးအဲ့မင်းမသားဘဝပြတ်မှာဒီဇလန်ဇက်နာဝါမှာနားလေလားချွတ်ဆရာသူတို့ဇက်မနာဘူးအုတ်ကူဇက်နာနေတာဟဲ့အုတ်ကူမလုံနဲ့နော်အုတ်ကူကျွန်တော်ဇလန်အနောက်ဆက်မပေးပါမလုံကျွန်တော်နေနေတယ်ဟေးလူတွေကအများကြီးအုတ်ကူကိုကွယ်ချွတ်ငါကောက်ထုတ်လိုက်လို့အဲ့လိုတော့ချက်ပြောအုတ်ကူကွယ်ချွတ်အုတ်ကူမရင်းကျင်နေကြတော့ကွာဆရာဟောတို့ကကွာကဲပြောဘာလဲပြောအုတ်ကူဘဝဒီတိုင်းပဲကြည့်နေတော့မှလေဗျာလာမယ်လေငိုတော့မယ်လေလာပြီလေဘူးမှလည်းမလာဘူးအုတ်ကူပေါ်မှာအာတာလို့ပြုတ်နေတဲ့လူနဲ့လာနာနေပြီတက်လာတော့မှโอเคပြန်လို့ရပြီရော့ရှာရော့ကျုပ်ဘောမယူပါနဲ့အုတ်ကူပြန်လို့ဟုတ်ပြီမင်းသားမသွားပြီငါရိတ်တွေကချာလီချာပလင်ကားလာရဟဲ့ကောင်ဆလမ်အမေစောက်ရသမားလာအိုက်တယ်လာလို့လူညာလေတို့စတယ်မှာမစ္စတာဘရင်းတို့ချာလီချာပလင်မင်းတို့ထင်နေရလားဟေ့ဟောမင်းဘာလုပ်ရမလဲညင်နေရမယ်အုတ်ကူအမချွတ်လိုက်ပြီကြောက်နေတယ်ကိုကြောက်နေတာလန့်နေရနင့်လေဘာလို့လဲသူလုံးမလန့်သူလုံးမမင်းလန့်မင်းကကြောက်အဲ့မှာချောင်းမမင်းလန့်အဲ့မှာလာပြီမချောက်ပြဘူးလေမင်းက6ပြလိုက်လေသူဟုတ်ကဲ့ဆရာ6ပြ
ချုပ်ပြရပါဆိုမှမိမရှာလာဗျဟိတ်ကမင်းယုံနေမလိုက်ဘူးရမလို့ပါနဲ့ကွာတောင်းပါပါနဲ့ချုပ်ပြမတတ်လိုက်ရမလားရှော့လိုက်ရမလားဒါပြောတာမင်းသိသွားမယ်မဟဲ့အဲ့တော့အိမ်နဲ့ပေါင်းပြီရပြီဒါပါလို့ဒီအိမ်နဲ့ပေါင်းပြီဘိုးတော့အရက်တစ်လုံးစာပဲရှိတယ်အရက်သမားစဉ်းစားပါပြီဒါစဉ်းစားပါပြီတစ်တလုံးစားမကုန်ငါဘာလို့ကောင်းမလဲဟုတ်ပြီအကြံရပြီငါအုပ်ကိုဖောက်မယ်ဘယ်မှာဘူးမခဏလေးဘူးကတော့ကြိုးပဲဖြစ်တယ်ခဏလေးလိုက်ကြဟေးအုပ်ကမဖောက်ပါနဲ့ဗျာဘယ်လိုအုပ်ကစင်းထားအုပ်ကူလေးပါဟုတ်လားအထက်မှာဘာပစ္စည်းမှမရှိဘူးဂလိုင်းကြီးပဲရှိပါတယ်ဗျာမဖောက်ပါနဲ့အရင်တော့မဖောက်တော့ပြန်လုပ်ပြန်လုပ်အုပ်ကိုပြန်လုပ်ငိုတော့မယ်မင်းလာငိုတော့မယ်ရီးရအချက်သမားစဉ်းစားပြီလာမယ်ခဏလာမယ်အချက်သမားစဉ်းစားပြီအုပ်ကိုငါမဖောက်ဘူးအုပ်ကိုဖောက်ရင်လူသိတယ်အဲ့အုပ်ကိုငါရွာထဲကိုမရှိသွားမယ်ကိုပြန်မယ်ဟုတ်လားအရင်တမရှိတာမခံဘူးဟုတ်လားဘယ်သူမှလည်းလာမတနာဘူးငိုလည်းမငိုကြဘူးဟုတ်လားကိုကဘာသိမယ်โอเคသိလိုက်တော့နော်ရရပြီးသွားပြီတော်တော်ယူတယ်အရင်သမားပါကွာအဲ့တော့မင်းသားဘာလုပ်မလဲမင်းသားဟုတ်လားငါကောက်ပေါက်လိုက်မယ်နော်မင်းလွမ်းကန်းရောက်ပြီလွမ်းကန်းဘာလုပ်မလဲမင်းဘဝပြက်ပြီငိုတော့ငိုပါဆိုမှာပဲဒါငိုတဲ့ item လားခြေကွဲပြီလေငိုပြီလေမင်းဘဝပြက်ပြီစီးတဲ့ပတ်စံကုန်ပြီစမယ်ရက်ဆက်လိုက်တာမိချိုရဲ့အရင်ရက်ဆက်တဲ့မိချိုဟိုမှာဆရာမျက်နှာကြီးပြငိုတာလားဘာကြီးလဲဟုတ်ရိုးလေးပဲလေတနောင်းငိုရမှာလေတနောင်းဘဲကြီးကိုပါစဖြဲထားလို့ပဲရက်ဆက်လိုက်တာမိချိုဟဲ့မိချိုကဘာလုပ်လဲမင်းချစ်သူကိုချိန်တွေ့အောင်မတွေ့တယ်ဝတ်စားရတာကုန်သွားတယ်ရွာထိတ်မှာစောင့်โอเคနော်လုံးဝကြိတ်ကွဲသွားရှက်ဆက်လိုက်တဲ့ကံကြမ္မာကြီးဟာငါ့ဘုံမှာရိုက်ခတ်ငါဘာလုပ်မလဲကိစ္စမရှိဘူးငါချစ်သူစီငါရောက်ကိုသွားမယ်ရွာတွေကိုတလန်းချင်းလမ်းရှောက်အဲ့လိုရှောက်နေတဲ့အချိန်မှာမမြောင်လေးမဲလေအန်တရကြောက်ရောက်လာပါပြီဗျာအချိန်ကမဟုတ်ပဲနဲ့မိုးတွေရွာချမိုးရွာပြီပါခင်ဗျာကိုကြီးပါအချိန်ကမဟုတ်ပဲနဲ့မိုးတွေမိုးရွာမိုးရွာလာလေဘောရွာလာအေးဘာဖြစ်လို့လဲကွာဟာသူတို့ညောင်းနေတာဆရာအေးသူတို့ကဘာလို့ရွာအော်ဒီကောင်တဘောမပေါ့ဘူးဆရာရဲ့ပြစမ်းပါမင်းကရုပ်ရှင်တွေကမင်းသားသူတို့ကရုပ်ရှင်ကြည့်နေတဲ့ပိဋကမင်းကဖင်သားပြင်နေရဟုတ်ပါဘူးဖန်သားပြင်ဟုတ်ကဲ့မပြောတယ်မပြောပါနဲ့ဟဲ့ကလမရဲ့ဟုတ်ပြောလို့ကျွန်တော်မျက်နှာဖင်နှလုံးကြားထွားမလို့ဖြစ်နေပြီနော်မင်းဘာလုပ်မှလဲဘာလုပ်မရအိုက်တင်လုပ်နေတာလေအဲ့လိုမှမင်းပိဋကတနမဒီကအကယ်ဒမီကမ်းမို့လို့ကျွားမယ်နော်ကျွားမိုးတွေရွာချတားရွာမင်းသားမိုးရွာလို့ရွာမှန်းတော့မသိနေတယ်ဆရာရဲ့နေတယ်လေဒီလောက်ရွှဲနေမှာတော့မိုးရွာလို့ရွာမှန်းသိပြီလေသိလို့မရဘူးသိရင်ဇလန်းပြက်ပြီမင်းရင်ထဲမှာရှိတဲ့တောကတွေကမိုးရွာလို့ရွာโอเคနော်ဟုတ်ပြီမိုးရွာလိုက်စမ်းပါမိုးဟုတ်တယ်ဒီမိုးလေးဘလောက်ရွာရွာရင်ထဲမှာတောက်လောက်နေတယ်အချစ်တော့ကပြီးတော့ဒီမိုးမငြိမ့်တဲ့နိုင်ပါမင်းမဆက်ရလေငါမရိုက်တော့ဘူးလားမင်းကငါတက်စကလုံးကောင်းနေတယ်ငါမအဲ့လိုမကောင်းဘူးလားမင်းတော်တော်စောင့်ရရှိတဲ့ကောင်ပဲဒါကြပြောတော့လုံလေငါပြောတော့ပဲအိုက်တင်လို့ပြောတာပြန်ရွာမို့ပြန်ရွာလိုက်စမ်းပါမို့ရွာလိုက်စမ်းပါမင်းသားအိမ်တရေမပြတ်သွားဘူးပြတ်တယ်ဆရာအိမ်တရေပြတ်လို့မရဘူးဒီတော့အေးတဲ့ချိန်မိုးရွာချတာပြတ်တယ်လေပြတ်တာနဲ့ဒီဇလန်ကပြတ်သွားမှာတောကလေဖေမင်းသားချိန်ရမလားပြောချိန်ရမချိန်နဲ့ဆရာတကောလုံးနဲ့ရွှဲနေပြီချိန်လာမို့ပဲလေဒါပဲဟုတ်ကဲ့ဆရာပြန်ရွာမယ်နော်ရွာလိုက်စမ်းပါမို့ရွာလိုက်စမ်းပါမို့ဟုတ်ပြီဆရာဟေးဟိုမြိုင်ရွာပဲပါနေပါလို့မလို့နေပေါက်ချင်လို့ဟဲ့ဇလန်ပြက်စီအောင်မလုပ်ပါနဲ့တကယ်လည်းပေါက်နေလည်းမသိပါဘူးသတော်စားဟဲ့ကောင်
ဇလန်းပြအောင်မလုပ်ပါနဲ့အိုက်တင်ပဲလုပ်ပါအယူတစ်ပိုင်းလိုဖြစ်နေမင်းကပြန်ရမှုလျှော်လိုက်စမ်းပါငါရင်ထဲကတောကတွေကဟဲ့မိချိုတာဘာလဲချစ်ဆုံးတာမိချိုတာငါရင်ထဲကတောကမီးတွေကဒီမိုးကမငိမ့်သက်နိုင်ပါဘူးကွာဟာဟာဟာရီတော်ရီလိုက်သေးတယ်ဟာဟာဟာရီလိုက်ဟာဟာဟာမိုးနဲ့တူလေပါတိုက်တာလေပါတိုက်လေတိုက်လေရောမိုးဟဲ့ဘာဖြစ်လေရောမိုးလေလေတစ်ချက်တိုက်လိုက်ရတယ်လေခမရဟာရမုံတိုင်းဝင်လို့ဆုံးချနေတာကြည့်လို့လေမိုးလေရောတိုက်မှာဇလန်းနာမှာပေါ့ဇလန်းနာမလားဒီကောင်ကြီးကတော့နာနေပြီမရိုက်ဘူးလားမရိုက်နေတော့ရိုက်ပါရိုက်ပါလားကျွန်တော်ရေချိုးပဲလို့ပြင်မယ်ဒီမဝင်လာနဲ့โอเคဟုတ်ပြီနော်မိုးတွေရွာလေတွေတက်မိုးတွေလေတွေတိုက်တာတော့မင်းသားမိုးရွာလို့ရမှမသိလေတိုက်လို့တိုက်မှမသိလေပါတိုက်တာအဲ့ဒါမိုးရွာလို့ရမှသူလေတက်လို့မလဲဒီကောင်ကြီးစောက်ယူကြီးလားမင်းကအယူတစ်ပိုင်းဖြစ်နေရကိုချက်အဲ့ဒီဇလန်းအယူတစ်ပိုင်းမင်းပစ္စည်းကုန်ပြီလေ15နှစ်ရှာလာတဲ့ပတ်စံလေးကွာနဲတာမဟုတ်ဘူးပတ်စံလေးကရိုက်ပါလားရိုက်တာပေါ့ရိုက်မနော်ရွာမနော်မိုးတွေရွာဟာလေတွေတိုက်မိုးတွေလေတွေအဲ့လောက်တိုက်နေတာမင်းသားအိမ်တည်းမပြတ်သွားဘူးပြက်တယ်နဲ့အိုက်ဇလန်းပြက်ပြီးဟောမင်းရတယ်ဘာမှမသိဘူးမျက်လုံးကြီးကြောက်မှုတောက်တောက်မှုကြည့်နေဟာအဲ့လိုပြက်အယူတစ်ပိုင်းလို့မသိโอเคနော်မိုးတွေရွာအဲ့လိုဟုတ်ပြီဟုတ်တယ်တောက်တောက်မှုရက်အဲ့မှာချုံမျက်နှာလေးကိုတွားသတိရမိုးတွေလေးတွေတိတ်မိုးတွေလေးတွေတိတ်လိုက်တော့မိုးတွေလေးတွေရက်လိုက်တော့ရလိုက်ပါsorry ကိုပြောကိုမင်းမကြောက်ဘူးလားခင်ဗျာအားလုံးဟိုရောက်နေတာသူ့ဇပ်ပေါ်ပေးနေတာအေးရက်လိုက်တော့ဆရာပြောတယ်ကျွန်တော်တောင်းရဘိုးလေသူလုပ်ပြရတယ်ရမလားဟဲ့ဆရာတော်ကြီးထဲမှာအဲ့ဒီဘိုးတို့လေတော့မပါတယ်လေတော့ဒါကျွန်တော်မှာပါလားဟိုကျွန်တော်တပည့်တွေကမရဘူးအရန်သတိရှိတာโอเคဟုတ်ပြီရပြီအိုက်တယ်လို့လားမိုးတွေလေးတွေရက်လိုက်တော့ရထားမင်းသားအဲ့လိုကြောက်တော့ကြည့်အဲ့မှာပြောင်းစုံအနေကြီးကြရောအချိန်ကရာသီချိန်သွားမယ်ရာသီချိန်မယ်ရာသီပြောင်းသွားရာသီပြောင်းတာဟာပြီးမသိဘူးလားဘယ်ဒီလဲမင်းကတော့ဆုံးနေပြီရာသီပြောင်းတယ်ရာသီပြောင်းတာမိုးရုပ်ဝင်နေပါလားဟုတ်တယ်နော်အဲ့မိုးတို့နေတော့မပါဘူးဟုတ်ပြီပြန်လောက်မယ်အဲ့ဒီလောက်ရာသီချိန်သွားအချိန်ကမဟုတ်ဘဲနဲ့နှင်းမုန်တိုင်းနေကြာရောက်လာပါတယ်နှင်းနေတအားကြဝေပင်ငွေငလေးတွေပြန်ပနေတော့သည်သောင်းမစောင်းအမီလာစေခြင်းလုံးလို့သာကုစုံငါတည်ကြည်မြောက်နေပြန်ဟေမဆောင်းရအဲ့လိုနင်းနေကြတယ်ကောင်မင်းသားမျက်လုံးလေးဖွင့်ကြည့်လိုက်ဟင်သူ့ရဲ့ခန္ဓာကိုယ်သူပြန်ကြည့်လိုက်ဟာဘာလဲဘယ်လဲဘာတွေဖြစ်နေတာလဲငါခန္ဓာကိုယ်ပေါ်ဘာတွေဖြစ်ဟာဟေးကျွန်တော်ကိုရီးယားရောက်နေတယ်လို့ပဲဒါပဲနင်းပွင့်လေးတွေခန္ဓာကိုယ်ပေါ်မှာကျဲပြန့်ဟာအဲ့မှာလေတစ်ချက်တိုက်နင်းလွတ်သွားတယ်မင်းသားလိုက်ဖမ်းတယ်ချိုးမတော်ပါနဲ့ချိုးရဲ့ကိုနာမတော်ပါနဲ့ချိုးရဲ့အဲ့ဒီဇလန်းပြောင်းမလုပ်နဲ့ပိတ်သက်ကအရှိန်ရနေပြီဟုတ်ပြီချိုးရဲ့မတော်ပါနဲ့ချိုးရဲ့မတော်ပါနဲ့အဲ့မှာမိုးကအောက်ကနေပင့်ရွာလေကအောက်ကနေပိတ်တိုက်ချိုး
ချိုရဲကိုကဲပါဦးချိုရဲချိုကိုတော့လာပါအဲ့မှာမိုးလေးရက်ပြီးတော့မိုးချိုကြီးပြစ်ချပါလေဗျာမိုးချိုပြစ်ချရင်တစ်ကိုင်းရမင်းသားခန္ဓာကိုယ်ပေါ်မှာအိုးဆိုပြစ်ကြသွားတစ်ကိုင်းပြစ်ကြသွားတော့မင်းသားကြောက်သွားအရန်အရေးကြီးတဲ့ခန်းရောက်မင်းသားပြောတော့ရက်ဆက်လိုက်တာချို့ရဲ့ပြောရက်ဆက်လိုက်တာချို့ရဲ့ရက်ဆက်တာချို့မုံမင်းဒီကောဘာလဲဇလန်းနောက်ဆုံးခန်းရောက်ပြီနော်ဇလန်းမဆုံးငါဆုံးပါဟဲ့မင်းအဲ့လိုပြောနေလေမင်းတက်ကမင်းကိုတနာပြီးတော့ငိုးနေကြမင်းမလည်းနဲ့ရီးနေတာတယောက်မှမကိုဟိုမင်းမျက်ရည်ကျမလားမျက်ရည်ကျရှင်တော်အကြည့်မျက်ရည်ကျတာဟေ့မင်းနားမလဲဘူးလားဟာအရှင်ပြတ်တော့ကွာအဲ့ဒီမှာမင်းချစ်သူမိချုံရောက်လာပြီအားရင်ပြည့်ပါပြီကိုမင်းအောက်မှာစောင့်နေတဲ့မိချုံကရောက်နေပြီပြင်ငယ်နဲ့လားငါနဲ့တော့မဖြစ်နိုင်ဘူးနော်အဲ့ဒါဆိုငါမရိုက်ဘူးမင်းအဲ့မှာမင်းကိုတွေ့ပြီးတော့ကိုဆိုပြီးတော့ပြေးဖက်ဟာကုန်းလို့တဲ့အခန်းကွာနှမျိုးလိုက်တော့မရိုက်တော့ရှိသေးလားရှိသေးတယ်မသိလိုက်လို့ပါဆရာဆက်လို့လေလုံးမလားဆက်ရွာပေါ့အေးဟုတ်မိုးတွေလေးတိုက်မိုးတွေလေးတိုင်းမိုးတွေလေးတိုက်မိုးတွေလေးတိုက်လေးအဲ့မှာချိုးတော့တွေ့ပြီမျက်နှာတွေ့ပြီချိုးတွေ့သွားပြီဟာငါချစ်သူချိုးငါရောက်သွားမယ်အဲ့မှာအရန်ကိုလေးလာတဲ့တစ်ပင်ကြီးကိုအားနဲ့ပြန်မထုတ်တာယာအချစ်စိတ်ကြောင့်ကြွတက်လာတာအပီးအားရအဖိုးတွေဒီလိုလေးဖက်လိုက်ရရအောင်ဖက်လိုက်ရတော့ဘာလို့လေးနေဟဲ့မင်းသားအိုက်တင်တော့မလုပ်အောင်တော့ဒီကောင်နားမလဲဒါပေမဲ့ကို့အိုက်တင်ကိုလုပ်မယ်တွေ့ပြီချိုးစီကိုပြေးသွားပြီပြေးပြီလမ်းတော့အရောက်မှာမင်းသားသိပြီစောက်ရန်ကောင်းလားအဲ့အကယ်ဒမီကမ်းမယ်ပြီးပြီရသွားပြီโอเคဘယ်ကောင်ကပေးမှာဘယ်ကောင်ကပေးမှာလဲကမင်းအတွက်လုပ်ပေးနေတာလေမင်းအတွက်ငါဇန်လုပ်ပေးငါအတွက်အေးငါအတွက်လုပ်ပေးပါငါအတွက်လုပ်ပေးပါအခေါင်းလာလေးလုပ်ပေးပါဟောတနာရကွာငိုနေရမတည့်တော့မင်းငါတော့ငိုချင်တယ်သူတို့မစင်စားကြည့်ပါငိုနေတာကြည့်ပါငါမေရင်လုံးအားကြည့်ပြီးတော့မှဣတွေလည်းထွက်ကုန်မယ်နော်တေးတွေရောဣတွေရောထွက်ကုန်မယ်ဖေဖေကြီးနော်ခင်ဗျားတော့လေမင်းသားမျက်နှာပြန်ကြည့်အောင်အဝဲနဲ့လမ်းကြည့်လိုက်ချီတုံကြီးထုံးပြလာသလိုပဲတော့အဲ့မရိုက်တော့ဘူးကွာမရိုက်နဲ့လေမရိုက်ဘူးကွာဇလန်းတစ်ခုလုံးမင်းမဆက်ထဲမှာကြီးပဲသူ့လုပ်ပေးတော့တော့ကြမိုးရွာလိုက်လေတိုက်လိုက်ဘာအောင်လဲကွာမင်းတော့မရိုက်ဘူးမရိုက်နဲ့ရိုက်ဘူးခင်ဗျားတော့မရှိနဲ့ဟာမရှိနဲ့ဟာကိုလေမရှိပါနဲ့တောင်းမှမှာလေဟမ်ဟောပေါက်စာလေးကထားရင်းနေတယ်ပြောလို့လိုက်ဘာလို့ဘယ်ဖုန်းကြီးကိုတော့ရှောက်တာဘာလို့ရှောက်တန်ခါ9ပါးလောက်ပွင့်ထားဘာလို့မလို့မင်းကတရလုံးကိုတင်မလို့နော်မင်းသားတေဖို့ပဲရှိတယ်အကယ်ဒမီတော့မရအောင်တေဖို့ပဲရှိတယ်မရင်းနဲ့လို့ပြောနေဟာမရင်းကြပါနဲ့တောင်းမှမှာလေမင်းသားရဲ့အလှပကိုကြည်သားမိုးချိုးပြစ်ခွာတာတိုင်ကဲမိသားစုများခင်ဗျမနေ့ကတော့ကျွန်တော်အားလေးမွေးကြရအောင်နော်အဲ့ဒါကြရင်ကျွန်တော်ဒီတက်များတဲ့ပိတ်သက်ကျွန်တော်တွေ့ရမယ်ထင်ပါတယ်ခင်ဗျအားလုံးမင်းနဲ့ဒီချိန်လေးမှာပဲ Tell me pretty lies